meditation and practicing meditation for some time. ဟောပေါ့နော်ဒီဝိပဿနာတရားအထုတ်ဖူးတဲ့သူတွေဖြစ်မယ်လို့ဖြစ်တယ်တရားတွေပဲထိုင်မှုတဲ့သူတွေပေါ့နော်အဲ့လိုမျိုးယူဆတဲ့အတွက်အမေးဖြေစလုပ်ချင်တယ်ဆိုရင်ကြိုက်တဲ့မျိုးမေးပါတဲ့ The power of meditation is in consistency. Over period of time, we change our life to be meditation life. Okay. Consistency ဆိုတော့ဘယ်လိုပြောမလဲနော်ဒီတရားအားထုတ်ရင်းနဲ့ပေါ့နော်တရားအားထုတ်ရင်းနဲ့ဒီလူတွေရဲ့ဒီဘဝတွေလူတွေရဲ့စိတ်နဲ့စိတ်ထိုင်အကုန်လုံးပြောင်းလဲပြနိုင်တယ်ပေါ့ပြောချင်တယ်ပေါ့အဲ့လိုပြောင်းလဲပြနိုင်တယ်ပေါ့နော်ဟုတ် And we are very easy to get stuck in our idea and our thinking and our cultural situation. ပေါ့နော်ကျွန်တော်တို့ရဲ့ဒီစဉ်းစားပုံစဉ်းစားနည်းတွေပြီးလို့ရှိရင်ကိုယ့်ရဲ့တွေးခေါ်တွေဈာမှာတောင်းပိတ်မိနေတယ်တဲ့ခါကြီးကြားလို့ရှိရင်ပေါ့နော်အဲ့လိုပေါ့နော်အဲ့လိုကိုယ့်ရဲ့ concept တွေကိုယ့် concept ကိုယ့် idea တွေရှိမယ်ကိုယ့်ရဲ့တွေးခေါ်တဲ့ပုံစံတွေရှိမယ်အဲ့ဒီပုံမှာခါကြလှောင်ပိတ်မိနေတယ်ပေါ့နော်အဲ့လိုဖြစ်ဖြစ်ပါတယ်ဟုတ် When you die, which can be any moment, ဘယ်ချိန်မှသိသွားနိုင်တယ်လူဆိုတာလေ that's reality. You will not be a Buddhist or a Muslim or a Christian or a Myanmar person or an American person. No. ဗုဒ္ဓဘာသာပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်မြန်မာပဲဖြစ်ဖြစ်တခြားနိုင်ငံသားပဲဖြစ်ဖြစ်ဘယ်ချိန်မှဆိုလူကပေါ့နော်တုတ်တည်သွားနိုင်တယ်ပေါ့နော်ဆိုအဲ့ဒါမမြဲခြင်းတရားရှိနေတယ်ပေါ့မမြဲခြင်းတရားကြီးဆိုတာဖြစ်နေပေါ့နော်ဟုတ် So the reason we are looking to the Buddhist monk, we are following Uzin and Siara, is because the situation that we are in, the human situation, is very interesting, very strange, not normal. အဲ့တော့ဘာဖြစ်လို့ဆိုရင်တန်ဃာကြီးရဲ့ဒီပေါ့နော် mix လုပ်မှုတွေကိုလိုက်နာခြင်းအပြင်ဒီလူတွေရဲ့ပေါ့နော်ဘယ်လိုခေါ်မလဲဆိုတော့ဘယ်လိုခေါ်မလဲလူတွေရဲ့ပေါ့နော်အသက်ရှင်တဲ့မှုတွေကထူးဆန်းနေပြီးလို့ရှိရင် normal မဟုတ်ဘူးပေါ့နော်အဲ့လို normal မဟုတ်တဲ့တမယိုးစားမဟုတ်တဲ့အသက်ရှင်တဲ့မှုတွေနဲ့နေနေတဲ့ပုံစံတွေအတွက်ကြောင့်တပည့်တော်တို့ကဒီဆရာတော်တမန်တော်ရဲ့မိတ်ဆွေမှုတွေကိုနေ့စဉ်နဲ့လူမလိုက်နာခြင်းကြားထုတ်နေရပါတယ် So in a certain way, we already notice this. We already know about this naturally. တာမန်အဖြစ်ဆိုတော့ဒါရုပ်သိပြီးသားလို့ဘာဖြစ်သိပြီးသားလို့ပေါ့နော်သိပြီးသားရပါပဲ But we getting involved with many things, relationship and desire and fear and money. လောဘရဲ့ဒေါသရဲ့မောဟရဲ့နောက်မှာပေါ့နော်ဒါတွေကိုစစ်စက်ပြတ်ကျွန်တော်လိုက်နေခဲ့ကြတယ်တဲ့ဟုတ်ပြီးတော့ခါကျတော့ဒီပတ်စံတွေပြီးလို့ရှိရင်ကိုယ့်ရဲ့မလုံခြုံမှုတွေစိတ်အားငယ်မှုတွေအဲ့ပုံမှာပေါ့နော်အဲ့အမျိုးနဲ့တက်ရှင်ချက်ကြီးနေရပေါ့တနေ့တူတူပေါ့နော်မောဟတွေပေါ့ဟုတ်ကဲ့လောဘဒေါသမောဟတွေပေါ့ နောက်ကိုလိုက်နေကြ ဟုတ်ကဲ့ So at that time, we don't know what to do. အဲ့ဒီမှာကျွန်တော်ဘာလို့လုပ်မသိဖြစ်နေတတ်တယ် And as a normal person, you are going to try and satisfy your desire and try to avoid what you don't like. Okay အဲ့တော့ဘာပြောချင်တာလဲဆိုတဲ့အခါကျတော့ပေါ့နော်ဒီလူတွေကပေါ့နော်ကိုလိုချင်တာကိုဖြစ်ချင်တာတွေပုံမှာရဖို့အတွက်ကိုစူးစမ်းနေရင်းနဲ့ကိုမဖြစ်ချင်တာတွေကိုကိုရှောင်ဖယ်ဖို့စူးစမ်းနေကြတယ်ပေါ့နော် So we can say that in the modern society, the normal people are relying on the power of desire. လူတွေကတဲ့အခုချိန်မှာတဲ့ဘာဖြစ်လို့ဆိုတော့လောဘရဲ့နောက်ကိုပေါ့နော်လောဘရဲ့နောက်ကိုကိုယ့်ရဲ့ဖြစ်ချင်တာတွေကိုလှုပ်ရှင်တဲ့ဆန္ဒတွေပုံမှာပီတီပြီးတော့အခုဒီခေတ်ကာလအချိန်ကြီးကလူတွေအဲ့လိုမှီတည်နေကြတယ်ပေါ့ကိုဖြစ်ချင်တဲ့ဆန္ဒတွေပုံမှာမှီတည်ပြီးနေကြတယ် To build the society, to help each other, to control each other. လူတယောက်ကိုတယောက်ကူညီကြတယ်ဒီလောဘရဲ့ဒေါသရဲ့ပုံမှာမူတည်ပြီးတော့ပေါ့နော်တယောက်ကိုတယောက်ကူညီကြတယ်တယောက်ကိုတယောက်ဘာဖြစ်လို့ဆိုတော့ထိန်းချုပ်ဖို့တွေစူးစမ်းကြတယ်ပေါ့နော်အဲ့အတွက်ကိုပူလောင်ပြင်မဲ့စီးရနေကြပါတယ်တဲ့ The monk is also a human being. ဘုန်းကြီးဆိုလည်းလူတွေပါပဲတဲ့ But we are trying to live through renunciation.
What does it mean by Detachment. Renunciation is to give up, to give away our normal life. Okay အဲ့တော့ဘာပြောချင်လို့ဆိုတော့ဒီယဟန်တန်ခါကြီးကကျတော့ဒီလူတွေရဲ့လောဘဒေါသမောဟတွေနဲ့ခြုံလွှမ်းထားတဲ့ဘဝကိုစွန့်ပယ်ဖို့အတွက်ကိုတနေ့တည်းကကြိုးပမ်းအားထုတ်နေကြတဲ့သူတော်စင်တွေဖြစ်ကိုရက်တည်ဖို့အတွက်ကိုကြိုးစားနေကြတဲ့သူတော်စင်သူတော်ကောင်းတွေပါတဲ့ So this is kind of like the monk that is wandering in the forest or even in the city, the village, with nowhere to go and only the robe and bowl. And that monk can be peaceful and free. It's possible. ယဟန်တစ်ပါးအနေနဲ့တဲ့မြို့ထဲမှာပဲနေတောထဲမှာပဲနေမြို့လေကောင်မှာပဲနေဒီသင်္ကန်းတစ်စုံနဲ့တပိတ်တစ်လုံးရှိုံနဲ့ peaceful life ပေါ့နော်တကယ်ကိုမှငြင်းချက်တဲ့ဘဝကိုရယူနိုင်ပါတယ်တဲ့ Now, of course, in the modern times, things are a little bit different, but this is the power of the true nature or the power of original nature, original truth is like this. ပရမတ္တသစ္စာနယ်မှာပေါ့နော်ရက်တည်ခြင်းနဲ့ဒီယဟန်တွေအတွက်ဆိုလို့ရှိရင်ဒါကဟိုပေါ့နော်ခေတ်ကာလအမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်နည်းနည်းလေးဟိုတာမန်မဟုတ်ပေမဲ့နေလို့ရပါတယ်ဆိုတဲ့အကြောင်းပြပြတာပါ Whether you are a monk or not, or a wealthy person or a poor person or a healthy person or a sick person, it's like this. Okay အဲ့တော့ကျွန်တော်တို့ဒီလိုမျိုးနေထိုင်မှုစနစ်တိုင်းပဲနေသွားမယ်ဆိုလို့ရှိရင်ပေါ့နော်ဒီယဟန်တန်ခါရဲ့ညွှန်ကြားတဲ့ပုံစံမျိုးနဲ့နေသွားမယ်ဆိုလို့ရှိရင်ကိုကဟိုချမ်းသာတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဆင်းရဲတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကျမ်းမာရေးကောင်းတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကျမ်းမာရေးမကောင်းတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဒီလိုမျိုးတရားဓမ္မနဲ့အေးချမ်းစွာငြိမ်းချမ်းစွာနေလို့ရပါတယ်ဆိုတဲ့အကြောင်းပြောပြတာပါ But we are getting involved with certain things and desires and fears and getting involved with the created truth. So we have to learn about abandoning the created truth. အဲ့တော့ဘာပြောလို့ဆိုရင်ခါကျတော့ဒီဟိုပေါ့နော်ဒီယောဝိထုပိုင်းဆိုင်ရာတွေနဲ့ယောဝိထုပိုင်းဆိုင်ရာတွေဟိုစွန့်ပယ်ဖို့ဟိုဆရာတော်ဖျားကညွှန်ကြားနေတာပေါ့နော်ယောဝိထုပိုင်းဆိုင်ရာတွေကိုညွှန်စွန့်ပြီးတော့နေမယ်ဆိုလို့ရှိရင် peaceful life ကိုကိုယ့်ရဲ့ငြိမ်းချမ်းစွာနေထိုင်နေတဲ့ဘဝကိုရယူနိုင်ပါတယ်တဲ့ This is also to abandon the truth of a real true person in a real true story. လူတယောက်ရဲ့ဟိုပေါ့နော်ဟို abandon of real true person in a real true story နဲ့ You are a real true person in a Yes, real sir. true story, right? Yes sir Yesterday was like this. Tomorrow you will go like that. Your bank account will stay the same. It's Yes. better, right? You are a real true person in a real true story. ဟုတ် So to abandon it. Okay လူတယောက်ချင်းစီမှာတဲ့ဟိုစစ်မှန်တဲ့ဟိုပါပေါ့နော်ဟိုနေထိုင်မှုပုံစံနဲ့စစ်မှန်တဲ့ဆိုပုံမြင်တပုတ်စီရှိကြပါတယ်တဲ့ဒါတွေကိုဟိုပါပေါ့နော်ဘယ်လိုခေါ်မလဲဆိုတော့ဟိုစွန့်ပယ်ဖို့အတွက်ကိုဆရာတော်ဖျားပြောနေတာပါနော် Yes my lord But to do this, we have to have the power of detachment. ဒါတွေကိုစွန့်ကျင်နေဆိုလို့ရှိရင်စွန့်နိုင်လောက်တဲ့ကိုယ်မှာစွန့်အင်သက်တည်ရှိဖို့လိုတယ်ဥပမာအဖြစ်ဆိုလို့ရှိရင်တရားဓမ္မတွေကိုလေ့လာလိုက်စားထားရမယ်တရားဓမ္မတွေကိုနေ့စဉ်နဲ့မြန်ကျင့်ကြံအားထုတ်ထားရမယ်ဆိုတဲ့အတိုင်းအတာမျိုးရှိဖို့လိုအပ်ပါတယ် We can also say this is like the power of not understanding, not grasping. ဒါတွေရတယ်ဘာလို့ဆိုရင်ကျွန်တော်ဟိုနားမလည်မှုတွေ ignorance is it kind of ignorance Well, it's the power of not ignorance, more like to look more closely. to look more closely That But- means we stepping back Okay. from what we believe is happening. ကိုယုံကြည်တာတွေကိုကိုယုံကြည်တာဖြစ်နေတဲ့အဆိုင်ကိုဟိုနည်းနည်းလေးနောက်ဆုတ်ပြီးတော့ကြည့်ဖို့လိုအပ်တယ်ဟိုအဝေးကနေနည်းကြည့်ဖို့လိုအပ်တယ်ပေါ့နော်အရင်ကို closer look ထက်စားလို့ရှိရင်ပေါ့နော်အနောက်ကနေပြီးတော့မှနည်းနည်းဒီအဝေးကနေကြည့်ဖို့လိုအပ်ပါတယ်မြင်ဖို့လိုအပ်ပါတယ်ပေါ့နော်ဟုတ် So when we look closely at something, Mhm. we are curious because we know that we don't know everything about it. အရင်နိကပ်ပြီးတော့ဘယ်ရဝိတ္ထုကိုမဆိုတဲ့အရင်နိကပ်ပြီးကြည့်လို့ရှိရင်ねကိုမသိတာတွေကိုမသိတာတွေမမြင်တာတွေပေါ့နော်အဲ့ဒါတွေကိုကိုဟိုပေါ့သိရတယ်ပေါ့နော်
It's like a child who goes to school and thinks that they already know everything. တော့ဘာနဲ့တွေ့ဆိုတဲ့ခါကျခလေးနဲ့တွေ့တယ်ခလေးတွေကအကြောင်းသွားပြီးတဲ့ခါကျတော့သူတို့အကုန်လုံးသိပြီးလို့ပဲသူတို့ထင်ထားကြတယ်ပေါ့နော်ဒူရီကလည်းဒီလိုပဲတနေ့တူကလောဘဒေါသမောဟတွေထဲမှာဟိုပေါ့နော်ပူလောင်ပြင်ပန်းပြီးတော့နေထိုင်မှုဘဝရက်တည်မှုတွေမှာနေနေဒူရီကငါတို့အကုန်သိပြီးသားတွေပါဒါကအကုန်တက်ပြီးသားတွေပါနားလည်ပြီးသားတွေပါလို့ထင်နေကြတယ်တဲ့ And this is the space, this is the mind that we practice meditation with. This kind of mind. အဲ့လိုမျိုးပဲတဲ့ဟိုပေါ့နော်ဒီလိုမျိုးအဲ့လိုမျိုးဟိုစိတ်နဲ့ပဲဟိုပေါ့နော်ဟို practice a meditation technique နဲ့ sir can you explain to me a little bit more When we are practicing meditation, we are abandoning the environment. okay အဲ့တော့ဘာလို့ဆိုတော့ဒီဝိပဿနာတရားကိုအားထုတ်နေပြီတရားဓမ္မတွေကျင့်ကြံအားထုတ်နေပြီဆိုလို့ရှိရင်ねဟိုပေါ့နော်ဒီ normal life ဆိုတော့ကိုကျွန်တော်တို့ဟိုစွန့်ခွာကြရမှာပေါ့နော်စွန့်ခွာကြရမယ် The meditation technique is more like compassion or a generosity from the Buddha, from the enlightened mind. okay အဲ့တော့ဘာလို့ဆိုတဲ့အခါကျတော့ဒီဟိုပေါ့နော်ဒီဗုဒ္ဓဘုရားရှင်ကိုရမင်းကြီးရဲ့ဟိုဂရုဏာတော်တွေဂရုဏာ is that right compassion ဂရုဏာဂရုဏာတော်တွေပြီးလို့ရှိရင်သူ့ရဲ့ဟိုပေါ့နော်ဟိုကျေးဇူးတော်အနန္တတွေကိုပေါ်မှာမှီတည်ပြီးတော့မှတရားအားထုတ်လို့ရှိရင်အဆင်ပြေတယ်ပေါ့နော်ပြောချင်တာဟုတ် We also should not attach to a meditation technique. ကျွန်တော်တို့က meditation ရဲ့နည်းတွေကိုတဲ့ဟို attach လုပ်လို့မရဘူးပေါ့စုပ်ကင်ထားလို့မရဘူးတဲ့ဆွဲကင်ထားလို့မရဥမာဟိုချမ်းမြေနီးမှာချမ်းမြေနီးတို့ဥမာမဟာစင်နီးမှာမဟာစင်နီးတို့ဟိုဥမာမိုးကုံနီးမှာမိုးကုံနီးတို့အဲ့ဒါမျိုးတွေကို attach လုပ်ထားလို့မရဘူးပေါ့နော် Yes, I know that right. We become like maybe some of us have met the crazy people who say Mahasi, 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 or this one, you know. အဲ့တော့မဟာစီမမှန်တယ်တို့ပြီးလို့ရှိရင်မိုးကုံမှမှန်တယ်တို့အဲ့ဒါမျိုးတွေကို attachment မထားရဘူးတဲ့တကယ်လို့ဝိပဿနာတရားတကယ်အားထုတ်ပြီဆိုလို့ရှိရင်ပေါ့နော် လူရင်ကအတူတူပဲဖြစ်ပေါ့ Yes. ဟုတ် The truth is the truth. Meditation method or no meditation method, the truth is here. အမှန်တရားဆိုတာတဲ့ကိုယ့်ရဲ့ဒီဟိုဘောခေါ်ဆိုတော့ကိုယ့်ရဲ့ဒီတရားအထုတ်နေတဲ့အစင်မှာဟိုပြောချင်တာကတော့ the truth is here ဆိုတာကဘာပြောတော့ဆိုရင်ဒီကိုယ့်ရဲ့စိတ်နဲ့ခန္ဓာနဲ့ဒီနာခန္ဓာနဲ့စိတ်ခန္ဓာဒီခန္ဓာကိုယ်ကြားမှာပဲရုပ်တရားနံတရားထဲမှာပဲရှိပါတယ်ဆိုတဲ့အကြောင်းအမှန်တရားရှိပါတယ်ဆိုတဲ့အ ကိုယ် ကြောင်း အမြင်ထဲမှာပဲရှိတယ်ကိုယ်အမြင်ထဲမှာအောင်းထဲမှာပဲရှိတယ် ဟုတ်ကဲ့ဟုတ် And the meditation method that Sayadaw is teaching, Sayadaw Dhammasara, the Barwa Sayadaw, is more about cooperation. corporation That's right. ဒီတရားဓမ္မကိုအားထုတ်တယ်ဆိုတာပေါ့နော်တရားဓမ္မကိုအားထုတ်တယ်ဆိုတာဟိုပေါ့နော်ဟိုပို့ပြီးတော့စီးလုံးနဲ့ညီးရနဲ့ဟိုဖြစ်စီဖို့အတွက်ကိုအားထုတ်နေတာပေါ့နော် is that right And this moment, this kind of situation, is just like he died right now. ခုချိန်မှာလူတစ်ယောက်ကဟိုတည်သွားနိုင်တယ်ပေါ့တည်သွားတယ်ပေါ့ And so this is the reality. လူတွေကအချိန်နဲ့မျှတည်နေလို့ပြောချင်တာအနေဆတရားအမြဲတမ်းရှိနေတယ်လူတွေစက္ကန့်နဲ့မှတည်နေတယ် ဝိပဿနာရှင်အထက်ကလပါရစက္ကန့်နဲ့ စက္ကန့်နဲ့မျှတည်နေတယ် ကျွန်တော်အိုလာတဲ့သဘောပေါ့ တဖြည်းဖြည်းနဲ့ ပြော အို တဲ့ လာ နေ တယ် ရာနဲ့ဖြည်းဖြည်းအို အဲ့ လာ တော့ဟိုသူကချက်ချင်းပဲတည်သွားတယ်ဆိုတဲ့ဥပမာပြချင်တာပေါ့နော်ဒါလူတယောက်ကချက်ချင်းတည်သွားတယ်တဲ့အဲ့ဒါမျိုးပဲတဲ့အချိန်နဲ့မျှဒီရုပ်တရားနဲ့တည်နေတယ်ပေါ့နော်ဟုတ်တင်ပါဗျာ He died right now. အခုပဲတည် We aren't going to talk about meditation method or what we're going to do next, right? We have to take care. We have to just do it. Simple.
အဲ့တော့ဘာလို့ဆိုတဲ့ခါကျတော့ချက်ချင်းပဲဒီဟိုပေါ့နော်ဒီ meditation technique တွေဘာတွေကို test လာလို့ရှိရင်ပေါ့နော်ဒီအခုဖြစ်နေတဲ့အတိုင်းကိုလိုက်ပြီးတော့ဟိုပေါ့နော်ဘယ်လို comment ဆိုတဲ့ခါကျတော့တတိကံပေါ့နော်ဟုတ်ဒီမှာ When we try to meditate, many times we try to meditate with the power of the created truth. ဟိုပေါ့နော်ဒီဟိုပေါ့တရားအားထုတ်လို့ရှိရင်တရားထုတ်တဲ့အချိန်မှာဟိုပေါ့နော်ပြည့်ညက်ဒီနောက်ကိုလိုက်နေကြတာများတယ် But we don't need to do like that if we recognize that the meditation mind is the natural mind. meditation mind ကလည်းဒီတရားအားထုတ်တယ်ဆိုတဲ့စိတ်ကတဲ့တဘာဝအရန်ကြတယ်တဲ့တဘာဝကြတဲ့အတိုင်းကိုလိုက်သိနေတာကွာတရားအားထုတ်တာပါပဲတဲ့ So it's like the true nature of your body and mind is nowhere to go, nothing to do. ဒီရုပ်တရားတွေနဲ့တရားတွေကတဲ့ဟိုဘာမှလုပ်စရာမလိုဘူးဘယ်မှသွားစရာလည်းမလိုပါဘူးတဲ့ Yes ma'am. But we feel, oh, this body is healthy, this body is permanent. So I will go here, I will do this. အဲ့တော့ကိုပေါ့နော်ငါကကျမ်းပါတယ်ငါခေါင်ကြီးလို့တတ်မှတ်လိုက်တဲ့အချိန်ကြလို့ရှိရင်ငါဘာဖြစ်သွားလို့ဆိုတဲ့ခါကျတော့ဒီကိုသွားမယ်ဒါကြီးလုပ်မယ်ဆိုတာဖြစ်လာတယ်တဲ့ But the true nature of the body is dying to die. yeah dying yeah Mostly in reality, we are not born yet, yeah or we are already dead, yeah right? In the most of time, 1,000 year, 5,000 year. For me, mostly, I am not born yet, and I will be dead for a long time. Most of the time, you are not born, and you are already dead. အချိန်တွေတော်တော်များများမှာနေဘာဖြစ်လို့ဆိုတော့ကိုကဟိုမမွေးသေးဘူးလေဒါပေမဲ့သေပြီးပြီတဲ့အဲ့ဒါဘာလို့ဆို present time ကိုပြောချင်တာအချိန်နဲ့မျှဘူးဒီရုပ်ရနံတရားတွေကသေနေတယ်ဆဲတွေကသေနေတယ်ပေါ့နော်ဖြစ်လိုက်နေပြောချင်တာအဲ့ဒါပြောချင်တာအနေစာ is that အနေစာ Anicca, Anicca. anatta, dukkha, all of them together. ဖြစ်ကိုပြောချင်တာအဲ့တော့အင်္ဂလိပ်လိုပြန်ပြီးတော့ဘာသာပြန်တဲ့အခါကျတော့ဖြစ်မဟုတ်တော့ဘဲနဲ့ကိုကမွေးသေးပြီးဖြစ်တော့အဲ့ရောတာအဲ့တော့ So, ဒီမှာ so in that case, yes this body and this mind is just like a bubble in the ocean. ဒီပင်လယ်ထဲမှာတဲ့ဒီရေမြုပ်တရံလိုပဲတဲ့ဒီရုပ်ရနံတရားကြီးရတဲ့အဲ့လိုမျိုးဖြစ်ပြနေတာပဲတဲ့တစ်ချိန်လုံးတဲ့ရေဘတ်ညပမာပဲတဲ့ Yes, I ရုပ်ရနံ see. တရား yes မနော် Pop. The bubble pop. အခုပဲအတန်ပြီးသွားတယ်လေ pop ဆိုပြီးအတန်ပြီးသွားတယ်လေ So if we can recognize that our true nature, our true self, is mostly not yet born, and already pass away, the physical body not here like this, then we can learn to experience the power of ever new impermanent nature, moment by moment. အချိန်ထဲမှာပဲတစ်ဆက်ထဲမှာပဲဟောပေါ့နော်ကိုကဘာဖြစ်နေလဲဆိုတော့ဒီဖြစ်ပြနေနဲ့ရှင်တန်နေရတဲ့ဥစ္စာကိုပဲဟောပေါ့နော်ဒါကြီးကိုဒီ process ကြီးပဲရှိနေတယ်ဆိုတဲ့အကြောင်းပြောချင်တာပေါ့နော် Feel something in the body, this doesn't mean much. တခုခုခံစားရတယ်ခန္ဓာကိုယ်တစ်ခုခံစားရတယ်ဆိုတော့ဘာမှမဟုတ်သေးပါဘူးတဲ့ Feel something in the mind, some thought, some idea, something happened very strange. Doesn't mean much. ဘယ်မှာဆိုတဲ့ကိုယ်စိတ်ထဲမှာဖြစ်လာတဲ့ဥစ္စာတွေကိုလှုပ်ချင်တဲ့ဥစ္စာတွေချက်ချင်းပဲပေါ့နော်အဲ့လိုဟိုပေါ့နော်ကိုယ့်ရဲ့ဒီဟောပေါ့နော်ဒီတွေးတော့ကြံစီတဲ့ဥစ္စာတွေအားလည်းဘာမှမဟုတ်ဘူးတဲ့
We can also keep precept or break precept. ဘာလို့ဆိုတဲ့ခါကျတော့ precepts mean is a morality or something like that Precept, Sila. precept. သီလ Sila, yeah. Break sila or keep sila. အဲ့တော့ကိုကဘာလို့ဆိုတဲ့ခါကျတော့ကိုသီလကိုထိန်းမလားသီလကိုဖျက်မလား You can do whatever you want, ကြိုက်တယ်လို့လို့ရတယ်ကြိုက်တာလုပ်တယ် but there is a cause and effect. အကြောင်းနဲ့အကျိုးရှိတယ် consequences ဆိုတာဘာလို့ဆိုတော့ cause and effect or consequences of the breaking the precepts or something Karma, like that karma. yeah, karma အဲ့တော့ကိုလှုပ်လိုက်တဲ့ကံရဲ့အကျိုးတော့ကိုပဲပြန်ခံပါပဲကိုသီလကိုပြုတ်ပြီးဖြစ်စေသီလကိုဖျက်ပြီးဖြစ်စေကိုသီလကိုဖျက်တယ်ဆိုရှင်အဲ့သီလဖျက်တဲ့ကောင်းကျိုးရဲ့ဆိုးကျိုးအကုန်ကိုခံရမယ်ကိုသီလကိုစောင့်နေတဲ့ဆိုရှင်ကိုသီလရဲ့ထိတ်နဲ့ကောင်းကျိုးကိုခံစားရမှာပဲဒါကဟိုဘောနော် law of karma right အဲ့ဒါဘာလို့ဆိုတဲ့ခါကျတော့ဒါကံဆွဲရင်တက်ကြည့်ပဲကံအကျိုးပဲအဲ့ဒါကိုကိုယ်တိုင်ခံစားရမှာပဲ So this also in the created truth. Created truth very important. Not to be rejected. A created truth ဆိုတာဘာပြောချင်လဲဆိုတော့ဒီ parameter သစ္စာနေမှာပေါ့နော်ဒါတကယ်ကိုမှ parameter သစ္စာနေမှာဒီဥစ္စာကအရန်ကိုအရေးကြီးတယ်တဲ့ဟိုပေါ့နော်ဒါကို reject လုပ်လို့မရဘူးတဲ့ဒါကိုတွန်းကန်လို့မရဘူးငင်းဆန်လို့မရပါဘူးတဲ့ But it is to be used only, experienced only. အဲ့တော့ဘာပြောချင်လဲဆိုတော့ဒါကိုလည်းအသုံးချမယ်ဒါကိုတွေ့ကြုံခံစားရမယ်တဲ့ဒီတရားဓမ္မကိုပေါ့နော် Not permanent, not truly satisfying, and not existing separately from anything else. ဘာပြောရလဲဆိုတော့ not what is it called I forgot the first phrase not permanent Not တော့ permanent. မမြဲဘူးတဲ့အမြဲမရှိဘူးတဲ့တစ်ချက်ကနှစ်ချက်ကဘာပြောလဲဆိုတော့ဟို satisfy ဖြစ်တယ်ဆိုတာကိုကျင်တဲ့ဆရာမကောင်းဘူးအမြဲမရှိဘူးအဲ့အတွက်ကိုဘာဖြစ်တော့ဆိုတော့အနိစ္စကျင်တဲ့ဆရာမကောင်းဆိုဒုက္ခပေါ့နော်အဲကျင်တဲ့ဆရာ not satisfying နဲ့ not satisfying and နောက်တစ်ခုကကျတော့ဘာပြောလဲဆိုတော့ it's the less words is less words It doesn't exist separately. တခုနဲ့လာတဲ့တီးခြားပြီးဖြစ်နေတာပေါ့အကြောင်းနဲ့အကျိုးကြောင့်ဖြစ်နေကြတာအဲ့အကြောင်းနဲ့အကျိုးကြောင့်အကြောင်းရှိမှအကျိုးရှိတယ်ပေါ့နော်အကြောင်းနဲ့အကျိုးကြောင့်ဖြစ်နေကြကိုလုတ်ခဲ့တဲ့ကုသိုလ်တရားတိုင်းကိုလုတ်ခဲ့တဲ့ကံအကျိုးတိုင်းပဲကိုလုတ်ခဲ့တဲ့ကောင်းမှုဆိုလို့ရှိရင်ကောင်းကျိုးဆက်နောက်ခံစားမယ်မကောင်းမှုဆိုလို့ရှိရင်မကောင်းမှုခံအကျိုးခံစားမယ်အဲ့တော့ဒါတွေကအကြောင်းကျိုးဆက်နေတဲ့အတွက်ဘာဖြစ်လို့ဆိုတဲ့ခါကျတော့ဟိုတီးခြားပြီးဖြစ်နေကြတာမဟုတ်ဘူးအကြောင်းနဲ့အကျိုးကြောင့်ဖြစ်နေကြတာလေအမြဲတမ်းဖြစ်နေမှာပေါ့နော် Yes, mother. So we get excited because good is separate from bad. We feel that way. But actually, good and bad go together. They are just the same thing. ကောင်းတာတွေကလည်းဟိုကောင်းတာတွေကျွန်တော်ထင်ထားတာကောင်းတာတွေကမကောင်းတာတွေနဲ့မတူဘူးကောင်းတာတွေကဘာပဲဖြစ်ဖြစ်ပေါ့နော်ကောင်းတဲ့ sensation တွေကောင်းတဲ့ခံစားမှုတွေကဒါကောင်းတယ်လို့ကိုယ်ကထင်ကြတာမှတကယ်တော့အမှန်တကယ်ကတော့ဒုက္ခသစ္စာကြီးပဲအကုန်တူပါပဲကောင်းတာပဲဖြစ်ဖြစ်မကောင်းတာပဲဖြစ်ဖြစ်ဒုက္ခသစ္စာပဲပြောချင်တာပေါ့နော် And if we want to have the success in meditation, it's not about you have a meditation experience or a meditation method. It's about you changing your life. အဲ့တော့ကိုကဒီတရားအထုတ်တဲ့အချိန်မှာအောင်မြင်ခြင်းနဲ့ဆိုလို့ရှိရင်လည်း meditation technique တွေ meditation ဟောပေါ့နော် meditate တရားအထုတ်တဲ့နည်းတွေတရားအထုတ်တဲ့ဥစ္စာထက်ဆိုလို့ရှိရင်ကိုပြုပြင်ပြောင်းလဲဖို့အရင်ကြိုးစားမှာပါတဲ့ပြုပြင်ပြောင်းလဲရမှာပေါ့နော် It's about generosity. It's about dana. ဟိုလူတန်းပေးခဲ့ခြင်းနဲ့တရားထက်တမ်းမယ် You are willing to give it up. ဘယ်လိုခေါ်လို့ဆိုဟိုပေါ့နော်ဟိုဆုံးလို့ခြင်းနဲ့ဒီမှာဆုံးလို့ခြင်းနဲ့ပြီးလို့ရှိရင်လူတန်းပေးခဲ့ခြင်းနဲ့တရားရှိရမယ်ပေါ့နော်ဒီမှာ So
we are using money in the modern world, the modern Buddhist world. We are using the money. Okay အခုချိန်မှာဆိုလို့ရှိရင်လည်းဒီအခုဒီခေတ်ကာလဆိုလို့ရှိရင်တော့ဒီဗုဒ္ဓဘာသာရဲ့ဒီဟောပေါ့နော်ဒီဗုဒ္ဓဘာသာရဲ့ထဲမှာပတ်စံတွေသုံးမှများလာကြတယ်တဲ့ပတ်စံတွေသုံးကြတယ်ပေါ့နော် So money is very useful, but money is useful for the world and for the created truth. But this is not the power of dana. This is not why dana is powerful or useful. ဒီပတ်စံတွေရှိနေတာကတဲ့ဘာလို့ဆိုရုပ်ဝတ္ထုပစ္စည်းတွေအတွက်အမှန်တရားဖြစ်ပေမဲ့လေတဲ့ဒါကတဲ့တကယ်ကိုလှူဒန်းပေးကမ်းစွန့်ကြဲခြင်းရဲ့အကြောင်းတရားတော့မဟုတ်ဘူးတဲ့ပတ်စံဆိုတာပေါ့နော် Dana is powerful and useful because you value money, because you attach to money for yourself. ဟိုပေါ့နော်ဒီလှူဒန်းပေးကမ်းခြင်းတွေကတဲ့ဘာဖြစ်လို့ဒီလိုမျိုး powerful ဖြစ်တယ်ဆိုတော့ပေါ့နော်အဲ့လိုစွမ်းအားကြီးနေတယ်ဆိုတဲ့ခါကျကိုကပတ်စံကိုအရန်ကိုမှသဘောကျပြီးပတ်စံကိုပဲတန်ဖိုးထားနေတဲ့အတွက်ဒီပတ်စံကိုလှူဒန်းလိုက်လို့ရှိရင်ငါတော့ကုသိုလ်တရားတွေဖြစ်ပြီဆိုပြီးတော့အဲ့လိုမျိုးသဘောထားကြတယ်ပေါ့နော် Why is it that the poor people are more excited and more involved with dana? Why is it like that? စင်းရဲတဲ့သူတွေကစင်းရဲနွမ်းပါတဲ့သူတွေကတဲ့လှူဒန်းပေးကမ်းစွန့်ကြဲတဲ့နေရာမှာပို့ပြီးတော့စိတ်အားထက်သန်ကြတယ်ဘာဖြစ်လို့ဖြစ်ရမှာလဲအဲ့ဒါလေဘာဖြစ်လို့ဖြစ်တာလဲ Because when we are wealthy, it is more difficult to detach. yeah အဲ့တော့ကိုကပတ်စံချမ်းသာလာတဲ့အချိန်ကြောင့်ရှင်အဲ့ပတ်စံချမ်းသာလာတွေကိုစီးစိမ်ချမ်းသာတွေပေါ်မှာခံစားပြီးစီးစိမ်ချမ်းသာတွေကိုစွန့်လွတ်ရမှာကိုကြောက်ကြတယ်တဲ့လူတွေကအဲ့ဒါကြောင့်မို့စင်းရဲနွမ်းပါတဲ့သူတွေကချမ်းသာတဲ့သူတွေထက်ပို့ပြီးတော့ဆိုစွန့်ကြဲပေးကမ်းတဲ့နေရာမှာပို့ပြီးစိတ်အားထက်သန်ကြတယ်လို့ပြောကြတယ် သူတို့ဥစ္စာကိုသူမတွေ့တာဘူး မတွေ့တာမရှိတဲ့ခါကျမတွေ့တာဘူးဘယ်လိုဆောင်ကြည့်ကြရှင်းပါလား If we are practicing dana in the original way, in the true way, it is always the giver getting the benefit, the higher benefit. ဘယ်လိုခေါ်မလဲဆိုတော့ဒီလှူဒန်းပေးကမ်းကြတဲ့လှူဒန်းပေးကမ်းတဲ့အကောင့်ချမ်းသာတော့ခံစားကြတာပါပဲ But because it become a part of our culture to do dana, we forget about the fundamental principle of it. အဲ့တော့ဒီအလှူဒန်းပေးကမ်းစွန့်ကြဲရတဲ့အတွက်တဲ့ကျွန်တော်တို့ဒီဟိုဘာလို့လဲရင်းချင်းလူအတိုင်းဝိုင်းဖွဲ့စည်းရနေပြီးတော့မှဆင်းသက်လာတဲ့အတွက်ဒီတကယ်ကိုမှအခြေခံကြတဲ့ဥစ္စာတွေလူဟိုပေါ့နော်အဲ့ဒါတွေကို is it forget the fundamental things နဲ့ Forget the fundamental principle, the real practice of it. တကယ်ကိုမှဟိုထိရောက်တဲ့အဲ့လိုလှူဒန်းမှုမျိုးကိုကျွန်တော်တို့မေ့နေကြတယ်တဲ့ This is why the monks are singing and dancing and putting up, you give donation, they put up some statue or some paper that say your name, something like that, because people are forgetting what's going on. အဲ့လိုကပီးထိုးကျင်တာတို့နာမည်မှာကိုယ်နာမည်မှာပါကျင်တာတို့နာမည်ကြီးကျင်တာတို့ဒီပေါ်မှာဒီမှာဟိုပေါ့နော်အလှူဒါနတွေပေါ်မှာဒီပေါ်မှာအစွဲပြူပြီးလောက်လာတဲ့အတွက်အပန်တကယ်တော့အဲ့ဒါတွေကဒီအလှူဒါနနဲ့ပတ်သက်လို့ရှိရင်တော့ဟိုတဟဆာတာမဖြစ်တဲ့ဥစ္စာမျိုးတွေအဲ့ဒါမျိုးပေါ့နော်ဟုတ်အဲ့လိုဖြစ်တာ We can still do it. We like to see something beautiful and to share with each other. But the main principle of generosity and dana is to give away, to offer out what is valuable to us, to be willing to give it up, to let it go. အဲ့တော့စွန့်ကြဲပေးကမ်းခြင်းကလည်းကိုယ်မှာရှိတဲ့တန်ဖိုးရှိတဲ့အရာလေးတစ်ခုခုပေါ့နော်ကိုယ်တိတ်ကိုတန်ဖိုးထားတဲ့အရာလေးတစ်ခုခုစွန့်ခြင်းပေးကမ်းခြင်းလှူဒန်းခြင်းကတကယ်ကိုမှမြင့်မြတ်တဲ့ဒါနတစ်ခုပါပဲ လောဘကိလေသာကိုပေးတတ်တာပါ ကပီးထူလာတွေစာလန်းထူလာတွေကြတော့ကိုယ့်ရဲ့ဆွေမျိုးတွေမှာတည်သွားကြတဲ့ဟာတွေကမတုံ့တဲ့ခါကျတော့အဲ့ရဲ့ဆိုင်ဘုတ်ကိုမြင်ပြီးတော့ကျွတ်သွားတဲ့ဟာတွေလည်းရှိတယ် sometimes we put the title on the donation chart and then some relative passed away because of that thing some relatives passed away because of that thing and because of that thing we donate at the monastery and then when they see the as a ghost and when they see the title of the donation and then they say sadhu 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 and then they liberated from that the suffering life. Is that correct? This is more like milk for crying babies.
အဲ့ဒါဘာနဲ့တူလို့ဆိုရင်ကျွန်တော်တို့ဟိုဘောနော်ကလေးငယ်လေးက no စာနဲ့ကလေးငယ်လေးလိုပဲ But we need to understand that we should to take care of the crying babies. ကျွန်တော်တို့ကလည်းဒီလိုမျိုးဟို no စာနဲ့ကလေးငိုနေတဲ့ကလေးကိုလည်းဘယ်လိုခေါ်မလဲဆိုတာဆိုတော့ဟိုပြုစုဆောင်ရှောက်မှာပါတဲ့အမှန်တကယ်တော့ဒီလိုမျိုးပေါ့နော်တည်ဆုံးသွားတဲ့သူတွေဘာတွေဆိုလို့ရှိရင်သူတို့အတွက်အမျှဝေတာတို့ဘာလို့လုပ်ပြရမှာပါတဲ့ ညဝေးရ But it's to be used only, to be experienced only, not to be trapped. ဒါကားနဲ့ဘာဖြစ်လို့ဆိုတဲ့ခါကျွန်တော်တို့ဟိုဘောနော်ဒါအတုံးဒီကိုအမျှပေးတာတို့ပြီးလို့ရှိရင်တည်ဆုံးသွားတဲ့သူတွေကိုအမျှပေးတာတို့ကောင်းမှုကုသိုလ်လုပ်ပေးတာတို့ကလုပ်ပြီးလို့ရပါတယ်တဲ့ဒါပေမဲ့ဒီပုံမှာဟိုဘောနော်ကိုယ့်ရဲ့ဟိုဒီ title ကြီးဆိုတဲ့ထောင်ချောက်မမိပါစေနဲ့ပေါ့နော်ကိုယ့်ရဲ့ဟိုပေါ့နော်ဆွဲ အဲ့ဆိုကျောင်းဆွဲပြီးပိတ်တာဖြစ်တာမျိုးပေါ့မှန်ရဲ့ကျောင်းတော်တွေကိုတူတော့ကျောင်းကိုဆွဲပြီးအဲ့မှာတော့ပိတ်တာဖြစ်တယ်မလွတ်တော့ပထမနေ့ကကုသိုလ်လုံးအကုသိုလ်ဖြစ်တော့ပေါ့ရှိတယ်ဒီအဲ့ဒါမျိုးလေးရှိတယ် yes ပါနော် ဆက်တွေ့ရှင်မှုရအတူတူခိုင်းရတယ် အစွဲပဲဘာလို့ ဆက်ပြပြဖို့ရှိတယ်တော့ ဘာပေါ့ဗျာသူတို့ဝိပဿနာသဘောတည်းပြောမှဆိုတော့တဏှာတွေပင်နေမှာဥပဒံကိုပင်နေမှာ ဒီမှာ နောက်ပြီးတော့ ဆက်ထုတ်မှရဆက်ထုတ်မှ လူတွေကဘာကြောင့်လဲဒုက္ခသစ္စာတွေမှာဒုက္ခသမုဒိယသစ္စာမှာလေလို့တကားတယ်ဒုက္ခဒေါ်ရရောက်တာပေါ့နော် အဲ့ဒါအဲ့ဒါဆွဲ ဝိဇ္ဇာဝိဇ္ဇာတဏှာ ကုသိုလ်ကျွန်မဆွဲ ဝိဇ္ဇာတဏှာ နောက်ပြန်မှတ်မိနေပြီးတော့ခါကျတော့ဒီလိုဆွဲမှာစိုးနေတယ် yes ပါနော် I can translate for them so I can understand oh well something about it, you know. it is about the attachment and then the donation on the attachment on the donation Yeah. because I can donate this and this and that Yeah. and I feel so proud of So this is not the true this is way diff- of sorry well this may be also why we are getting so lost in our story because we are not easy to let go. ကျွန်တော်တို့ကလည်းတုံတယ်ပေါ့နော်ဒီဥစ္စာတွေကိုလောလောနဲ့မဆောင်နိုင်ဘူးတဲ့ကိုယ့်ရဲ့နာမည်ကြီးမှုတွေကြော်ကြားမှုတွေဂုံပကသနာတွေပေါ့နော်ဥပမာဆိုလို့ရှိရင်ငါဒီနေရာကြီးလှူလိုက်တယ်ဒါကြီးလှူလိုက်တဲ့အတွက်ကိုဒီဂုံပကသနာတွေကိုမဆောင်နိုင်ဘူးတဲ့ is တိတ်ကြွယ်တဲ့ကိစ္စတော့မဟုတ်ဘူးတဲ့ Give it up, give it away. အပန်တကယ်တော့ဒါတွေကိုအကုန်လုံးဆောင်မှာပါတယ် ဒီကမှညတိချင်မှတ်ထားမှာစကားမှတ်ထား တမပါဗျာ လုံးယုံတက်ပဲလုံးအောင်လေမဆွဲဘူးနော် အစွဲချုပ်မှာ ချုပ်ဆွဲပြုတ်မယ်ဦးဇင်းတို့အဲ့ဒါမကြည့်နေရတာပဲ ဒီမှာလား အစွဲ သူ ချုပ် ကသူကအများကြီးကြည့်ပြီးသွားပြီဆိုတော့သူက စွဲချုပ်နေလို့ရှိရင် ဦးဇင်းတို့မရဘူး ဆွဲထုတ်တာတော့မဟုတ်ရင် ဝိပဿနာ ဒီဖျားတရားတော်ကြီး လေဘယ်လေးဝင်လို့ရတာပါအစွဲချုပ်နေ တရားမရှင် အစွဲမပြုတ်နိုင်ဘူးတော့အဲ့ဒီဝင်လို့ရ ပွားလာတဲ့ဆရာတွေကိုငါဆရာနဲ့ဆွဲ အစွဲမပြုတ်ရင် ဖြစ်သေးတယ် ဝိပဿနာနယ်ကိုမ အ ရောက် မှ နိုင် တော့ဖျားတရားတော်တွေကတရားမရှင်ဖျားရှင်ကိုလည်းပြကြည့် ဘူးတော်ရပန်နယ်ကိုမရောက်နိုင်ဘူးအစွဲမပြုတ် because we sometimes we attach to the sayado this Yeah. sayado that sayado Yeah. sometimes we attach to the title If So we sometimes we attach to the meditation we can see it doesn't work yes because it's created truth. yeah It's a culture. yeah So we can use it. We don't need to reject it, but need to be open and flexible about how we approach this situation. yeah ဒီချိန်နေတွေကိုတဲ့တင်မလားဟိုပေါ့နော်အရန်ဟိုဘယ်လိုခေါ်မလဲဆိုတော့ခါကျတော့ဟိုလိုခုနကမိပြောသလိုပါပဲအစွဲဖြုတ်ပြီးတော့ပေါ့နော်ဟို flexible ဖြစ်ရမယ်ပေါ့နော် flexible ဖြစ်ရမယ် တင်း ဆို လို့ တော့အတင်းမလုပ်ရဘူးဘယ်ကိစ္စမှအတင်းမလုပ်ရဘူး ဆိုရင်တက္ကသတိမှပစ္စည်းတော့ဒီဝဲဒီဝဲပုဂ္ဂိုလ်တ attva ကိုရည်ညွှန်းပြီးမပြုဘူး အဲ့လိုမျိုးတောက်နေတယ် တချို့ကျတော့ကိုယ်ဆရာကိုကြနည်းနည်းလူမဲ့ဟိုဟာကြကိုယ်ဆရာမဟုတ်လို့နည်း နည်းနည်းလူမဲ့ဆိုတာရှိတယ် ဖျားတူပြီးတော့ဒူတွေကြုံဘူးတယ် sometimes what we experience is that for example like I mean this is my favorite sayado this is the reason why I want to donate more Yeah. this is not my favorite sayado that's why I donate less it happened to us or to all of us too yeah သာသနာ့ပြည့်တဲ့ခြားထဲမှာကိုအဲ့လိုဖြစ်တယ် ဟုတ်တယ်ကိုဆရာသူဆရာ So meditation is the correct meditation. Vipassana meditation is coming from the ability to practice it is coming from the dana.
from the generosity. Okay အဲ့တော့ဒီဝိပဿနာတရားအထုတ်မယ်ဆိုလို့ရှိရင်ဒီလှူဒန်းမှုဒါနကိုအခြေခံမယ်ပေါ့နော်ဒါနကိုအခြေခံမယ် What is much more valuable to you than money? ပတ်စံတက်ပါပို့တယ်မှုရှိတယ်တဲ့ဒီလာတဲ့လူတွေအားလုံး Simple, body and mind. ကျမကြီး မေတ္တာတရားပို့ပြီးတမို့ နော် simple အရင်ရိုးရှိနေတဲ့ဒီစိတ်နဲ့ဒီခန္ဓာအဲ့ဒါကပတ်စံတက်ပို့ပြီးတမှုရှိတယ်ငါဆိုရဲငါကြီးအတ္တကြီးကဘာဖြစ်လို့ဆိုရဲပတ်စံတက်ပို့ပြီးတမှုရှိတယ်ဒါငါအရေးကြီးဆုံးပဲ When we are practicing meditation, we bringing mind and body together, and moment by moment, we are experience phenomena. We are experiencing things yes that are valuable to us. Okay အဲ့တော့ဝိပဿနာတရားအားထုတ်မယ်ဆိုလို့ရှိရင်ဝိပဿနာတရားအားထုတ်တဲ့အချိန်မှာတွေ့ကြုံရတဲ့အကုန်လုံးဘဲဥစားပဲဖြစ်လာအဲ့ဒါတွေအကုန်လုံးပို့အတွက်တကယ်ကိုမှတန်ဖိုးမဖြစ်နိုင်တဲ့အရာတွေကြီးပဲတဲ့ဥပမာ not for example a suffering a pain or those kind of things No suffering or pain. Sights, sounds, smells, taste, အာယနာ6ပါအာယနာ6ပါ yes mental and physical phenomena. Nama rupa. နာမရူပ Nama rupa. ယုတ်တရားနဲ့ We attach hold attached. So moment by moment in meditation, we are giving away. အဲ့တော့ဒီနာမရူပဆိုရုပ်တရားနဲ့တရားကြီးကိုတဲ့အကုန်လုံးကိုလွတ်စွန့်ပြီးတော့ဖြစ်တဲ့အတိုင်းကိုပဲလိုက်ပြီးတော့မှန်ရှုတတိကရှုမှန် But we are not rejecting is not the middle path. ညင်းဆန္ဒကတဲ့တွန်းထုတ်တာပေါ့နော်ညင်းဆန္ဒဒီဥစ္စာကြီးကိုဓာကြီးကိုတွန်းထုတ်တာညင်းဆန္ဒတွေရတဲ့ဟိုပေါ့နော်ဝိပဿနာ meditation ဝိပဿနာလမ်းကြောင်းပေါ်မှာကြာရောက်နေခြင်းမဟုတ်ဘူးတဲ့ That is why you have many powerful sayadaw, many powerful monk. They go meditation many times. They become very powerful, more powerful than me or us in the samadhi. But the prajna wisdom is not there because they are reject the mental experience. They are reject the physical experience. အဲ့တော့ဘာပြောချင်လဲဆိုတဲ့ခါကျတော့ဒီ physical ဆိုဒီခန္ဓာကိုယ်မှာဖြစ်တဲ့မြဒီဝေဒနာတွေကိုတဲ့သူတို့ကဘာလို့ထောင်းဆိုတော့ဖိထားတယ်ဟိုတမထယာနိကပေါ့နော်တမထယာနိကဆိုလို့ရှိရင်ဥမာဝင်နေထွက်လေဆိုဝင်နေထွက်လေပဲရှုနေတာမျိုးပြီးလို့ရှိရင်ဒီခန္ဓာကိုယ်မှာဖြစ်နေတဲ့စိတ်မှာဖြစ်တဲ့မြဟာတွေအကုန်လုံးကိုသူတို့ reject လုပ်ထားတယ် reject လုပ်ထားတဲ့အခါကျတော့တမာတိကပို့ပြီးကောင်းရင်ကောင်းနေမယ်ဒါပေမဲ့ဘာလို့ဆိုတော့ပညာအရာကိုသွားမယ်ဆိုလို့ရှိရင်တော့ဘာဖြစ်လို့ဆိုတော့အဲ့လိုမျိုးအဲ့လိုမျိုးပုံကိုကြီးအားနေတယ်ပေါ့နော် So they become like a great general, a great king. အဲ့အချိန်မှာဘာဖြစ်လို့ဆိုတော့အရန်ကူမှာဟိုမြင့်မြတ်တဲ့အဲ့လိုပုံကိုကြီးကအရန်မြင့်မြတ်တဲ့ဟိုပေါ့နော်ဟိုဘယ်လိုခေါ်မလို့ဆိုတော့ဟိုဘယင်းလေးလိုမျိုးပြီးလို့ရှိရင် powerful person လိုမျိုးအဲ့လိုမျိုးမှာထားပါတော့နော်ဟိုဥပမာပေးတော့မကောင်းဘူးဒလိုင်းလာမလိုမျိုးပေါ့နော်သူကဘယင်းလည်းဟုတ်တယ်ပြီးတဲ့ခါကျတော့ဟိုနိုင်ငံတော်မှာအကြီးကဲလည်းဟုတ်တယ်အဲ့အမျိုးကြီးဖြစ်လာတယ်ဘာဖြစ်လို့ဆိုတော့ဒီတမာတိကြောင့်ပေါ့နော် But they do not become like a Buddha. ဗုဒ္ဓလိုတော့ enlighten တော့ရမှာမဟုတ်ဘူးရဲ့ right enlighten ဆိုတာကဒီနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့ဒီပညာတော့မလွယ်ဘူးပေါ့နော်အဲ့လိုမျိုးတွေလက်ဆိုလို့ရှိရင် သမထနဲ့ဝိပဿနာကို တွဲကွဲတယ်လို့ပေါ့ဟုတ်တယ် The samatha is only to be used only and experienced only to develop vipassana. တမချကလည်းဝိပဿနာတရားကိုချင်းမြောက်ဖို့အတွက်ပဲတဲ့အကြောင်းတရားတစ်ခုသာဖြစ်တယ်ပေါ့နော်ဒီဥစ္စာချင်းမြောက်ဖို့အတွက်ကိုအကြောင်းတရားတစ်ခုသာဖြစ်တယ် But also အထောက်ပံ့ပေးတာ also vipassana not to be attached to. ဝိပဿနာကိုယ်တိုင်ကိုကရဲ့ဘာလို့ဆိုတဲ့ခါကျတော့ဘယ်ဥစ္စာကိုမှဟိုဆွဲတာမျိုးမရှိရဘူးလေ ဒီကကိုရနဲ့တက်ချေကိုရနဲ့တော့မှနန်းစီစီစွန့်လာတာလေ yes မလို့ Because the Buddha is waking up. ဗုဒ္ဓကလည်းဘာဖြစ်လို့ဆိုတဲ့ခါကျတော့ဟို waking up is enlightened right The Buddha is recognizing what is the truth. အမှန်တရားကိုဗုဒ္ဓကသိမြင်ပြီးဖြစ်တယ်တဲ့ Not get something, not special power, not the God give to him. No, to wake up. အဲ့တော့ဘာဖြစ်လို့ဆိုတော့ no ချလာတယ်မြတ်စွာဘုရားရှင်ကိုရမြတ်ကြီးကဒီဟိုဒီတက်ပညုတညံကိုရတဲ့အချိန်မှာနော် ပွင့်သွားတယ် ညံပွင့်သွားတာညံလင်းသွားတာ သူကလာပြီး ညံလင်းသွားတာသူများလာပြီးတာမျိုးမဟုတ်ဘူး ခန္ဓာညာရောက်ပြီး ခဏညာရောက်ပြီးတော့မှပွင့်သွားတယ်
အဲ့ပြော ပညာဖြစ်တော့ Not to attach, but to live a simple life and practical life, step by step, moment by moment. Okay အချိန်နဲ့မြဟိုပေါ့နော်ဟိုရိုးရိုးရှင်းရှင်းအေးချမ်းတရားဓမ္မနဲ့ငြိမ်းချမ်းစွာနေဖို့အတွက်ကိုအချိန်နဲ့မြနေနိုင်ဖို့အတွက်ကိုသူအဲ့မျိုးလမ်းစဉ်ချမှတ်ပေးသွားပါတယ်တဲ့ဘုရားရှင်အဲ့ဒါတော်ပါပြီ နံပါတ်ထည့်ဝင်တယ်လေ So, any question or sharing? Yeah. How sometimes, my lord, I experience the inferiority complex. Inferiority. Yeah. Oh. Because of that inferiority complex, I get jealousy and envies. Oh. And at the time, I don't know how to deal with those kind of jealousy or envies. And according to the Vipassana meditation technique, I observe the feeling of jealousy and the sensation of jealousy and envies. ကျွန်တော်ပြောချင်တာပေါ့ဆိုရင်ကျွန်တော်ဟိုတိမ်ငယ်တဲ့အားငယ်တဲ့စိတ်ရှိအချင်းကြလို့ရှိရင်ပေါ့နော်ကျွန်တော်ကိုယ်တိုင်ဖြစ်တဲ့ဆောင်မှာမနာလို့ဖြစ်တာတို့ပြီးလို့ရှိရင်သူများတာသွားလို့ကိုကဝင်တူတာတို့အဲ့ဒါမျိုးဖြစ်တဲ့စိတ်ရှင်ဘယ်လို deal လုပ်ရလဲဆိုတော့ကျွန်တော်မေးနေတယ် So, Vipassana actually is means a special seeing. Special seeing. Special way of seeing. ဝိပဿနာကားတဲ့ဘာလို့ဆိုလဲကျွန်တော်လည်းထူးထူးခြားခြားကိုမြင်နိုင်ဟိုပေါ့နော်ကြည့်သိမြင်နိုင်တယ်ပေါ့နော်ထူးထူးခြားခြားသိမြင်ရမယ်ဥစ္စာရဲ့ဝိပဿနာဆိုတာလေအထူးသိမြင်ရမယ်ဥစ္စာပေါ့နော် Yes my lord. So this is to see with detachment. Detachment. So, how can we detach the jealousy and envy? So how can we overcome the jealousy and envy? By detach from your belief in yourself. ကိုနော်ငါဆိုတာမရှိဘူးဆိုလို့ရှိရင်ငါမှဖြစ်တဲ့များဒီ jealousy envy တွေရှိမှာမဟုတ်တော့ဘူးလေ ဟုတ်တယ်ဒီရုပ်နဲ့နေနေပဲတွေ့နေ ငါမရှိလို့ရှိရင် ငါမှမရှိဆိုငါ jealousy ဖြစ်တယ်လို့ငါ envy ဖြစ်တယ်လို့ပေါ့နော်ဒီမနာလူတွေဝင်တူတာတွေဒါတွေအကုန်ကကြံငင်းတော့မဟုတ်တော့ဘူးတဲ့ တစ်ချက်တော့အမေပြမေးပြီးတယ်ငါဒီတရားထိုင်တဲ့ဒီရှိပြောက်တော့ဘာမှဖတ်စရာမရှိတော့တာမျိုးဖြစ်ပြီး basic ပြီးပဲဖြစ်တော့တယ် Sometimes my mother when she does the meditation, is that correct? Yeah. Yeah, when she does meditation and she disappear everything except the conscious. Disappear everything, legs, head, everything disappeared. But except the conscious remained. So what does it mean by that, sir? Not important. What is important, sir? Not essential. It's still only to be used only, to be experienced only. အဲ့ဒါကလည်းအသုံးချပြီးတော့တဲ့ကိုကအတွေ့အကြုံတွေကိုသိနေဘူးပဲဒါဘာမှအရေးမကြီးဘူးလေ It's worth less than a single grain of rice. အဲ့ဒါလည်းစံတစီထက်တဲ့ less than worth Worth less than a single grain of rice. စံတစီလက်တော့မှတန်ဘူးမရှိပါဘူးလေဘာမှပေါ့နော်ဒီဟိုတွေက Yes my lord. So we should try to practice like that. Okay, so shall we ignore that sensation? She should ignore that sensation, or what she should? You experience it, you use it, but you don't chase it. အဲ့ဒါမလိုက်နဲ့တဲ့အဲ့ဒါမလိုက်နဲ့ဒါကိုပဲဖြစ်တဲ့အစားဖြစ်တဲ့အတိုင်းပဲလိုက်သိနေဘူးပဲရှိတယ်ဒါကိုပဲအသုံးချသုံးရတယ်ပေါ့နော်ဖြစ်တဲ့အတိုင်းပဲလိုက်သိနေမှတ်နေဖြစ်တဲ့အတိုင်းပဲလိုက်သိနေတကူလုံးပြောက်သွားတယ်ပြီးလို့ရှိရင်အမသိစိတ်တွေပဲကျန်တယ်အဲ့သိစိတ်တွေကိုပဲလိုက်သိနေတယ်စက်သိနေတယ် အတန်လည်းမကြတော့ Sometimes the sound also disappeared. It's normal. Senses disappear. Yeah. All the eyes, ears, because just like we talked about before, most of life, most of reality, you are unborn. There is no body, there is no mind. Mm-hmm. And most of reality, you will also be unborn. This state of your body disappearing or your mind disappearing, we will all experience it. တနေ့တစ်ချိန်ကြာလို့ရှိရင်ဒါတွေအကုန်လုံးကိုတွေ့ကြုံခံစားရမှာပဲဒီ meditation လုပ်နေတယ်ဒီပေါ့နော် we will all experience it ကျွန်တော်တို့ ပြောရတယ်ပြောမယ်စိတ်ရုပ်တဲ့ခါကျလို့ရှိရင်စိတ်ကဘယ်မှမရောက်ဘဲနဲ့လေကိုယ်ထိတာတွေပဲရောက်နေတယ်လို့ when she was ဒီမကောင်းလို့စိတ်တက်တယ် when she was on the hospital
and then she felt her conscious is only upon touching. For example, that here is touching, and here touching, here touching. For example, like that. I mean, her conscious is up, just ခန္ဓာမှာပဲရှိတယ် how can I Body. say? Yeah, I mean, her conscious is just upon the touching. For example, somebody touch her, somebody pick her up, and then at the time the conscious She can't flows. see at that time. Yeah, She's she can blind. see. She's blind. Yeah, but she can. Her body can give a sense. body sensation Yeah, Yeah. It's good experiences, yeah. right? အဲ့ဒါကောင်းတဲ့အတွေ့အကြုံပဲတဲ့ But we also shouldn't attach to the good စိတ် experiences, စိတ်ကပြည့်အစွဲမမရောက် အဲ့ဒါကိုလည်းမဆွဲပါနဲ့တဲ့ right? Yes. We come back to the normal, ordinary life. Yeah အဲ့ဒါကိုလည်းအဲ့ကောင်းတဲ့အတွေ့အကြုံတွေပေါ့နော်ဥပမာအမေဟိုဒီဟွာစိတ်ဝင်ရတဲ့အချိန်မှာတတိရဲ့စိတ်ကလေးပဲလိုက်သိနေတယ်အဲ့သိတာကောင်းတဲ့အတွေ့အကြုံဒါပေမဲ့အဲ့ကောင်းတဲ့အတွေ့အကြုံပဲဒါငါအတွေ့အကြုံမဆွဲရဘူးတဲ့ Yes I understand thank you Yeah. And of Very course, we all like to have positive experience, and some experience we put higher than others. It's okay. It makes sense. yes But we shouldn't attach. Doesn't matter how high the experience. စိတ်ကဆိုရင် အမေတရားတွေဘယ်လောက်ပဲမြင်နေတဲ့အဲ့ဒါကိုတော့ attach မလုပ်ရဘူးတဲ့အမေတရားအထုတ်တဲ့အချိန်မှာတရားတွေဘယ်လောက်ပဲတရားတက်နေတဲ့အချိန်ရှိတယ်လေတရားတက်နေတဲ့အချိန်မှာတရားတက်ငါတရားကြီးတက်နေပြီဆိုပြီးတော့အဲ့ဒါကို feeling တက်ပြီးတော့ attachment မထားရဘူးတဲ့ဖြစ်သွားတဲ့အချိန်မှာဖြစ်သွားတဲ့အတိုင်းပဲလိုက်သိပြီးလို့ရှိရင်ကိုယ့်ကို normal အတိုင်းပဲပြန်နေတရားပြန်အားထုတ်လို့အဲ့ဒါပြန်ပေါ်လာမယ်ဆိုလို့ရှိရင်အဲ့ပေါ်တဲ့အတိုင်းပဲလိုက်သိပြီးလို့ရှိရင်အဲ့ဒါအဲ့တိုင်းပဲပြန်နေတဲ့ဘာဖြစ်ဆိုတော့ဓာကြီးကိုဆွဲလန်းပြီးတော့ငါဓာကြီးတွေ့ကြုံနေတယ်ဆိုတာကြီးကို feeling တက်နေတယ်ပေါ့နော်ပြောချင်တာ yes ပါနော် Now we get to the situation where we're talking about to change our life. အဲ့ချိန်မှာလည်းအခုဒီဘဝကိုပေါ့နော်ဒီရုပ်တရားနဲ့တရားတွေနဲ့ဒီအမြင်တွေကိုပြောင်းလဲဖို့တက်ကိုအခုပြောနေရပါတော့ The Buddha has the Siddhartha Gautama, yes or Shakya clan, has a good karma, born as a prince. ဖះရှင်ကလည်းဟိုပေါ့နော်စัจ जा ကလန်မှာတဲ့စัจ जा ကလန်မှာဟိုပေါ့နော်သူမင်းသားဖြစ်နေမွေးဖွားလာတယ်တဲ့သူ့မှာကောင်းတဲ့ကာမတွေကံတွေအများကြီးရှိတယ်တဲ့ Many women, မိမတွေလည်းဟိုအပြိုတော်တွေလည်းအများကြီးရှိတယ်တဲ့ many money, many good food, everything, anything. ပတ်စံတွေအများကြီးရှိတယ်စားတောက်စရာတွေလည်းအများကြီးရှိတယ်အကုန်ပြည့်ပြည့်ဝဝ လူချင်းတဲ့အကုန်ကြီး စီးစိမ်ထက်မှာအပြည့်ဝရှိတယ်တဲ့ Many. He go out one day, he see sickness, old age, and death. အိုနာတီကိုတွေ့တဲ့အခါကျတော့တဲ့ He say, "Oh, I cannot avoid that. All my women, all my high experience, I cannot avoid that." ငါလည်းဒီဥစ္စာတွေကိုကြော်နိုင်မှာမဟုတ်ဘူးငါလည်းဒီဥစ္စာတွေကိုလွတ်နိုင်မှာမဟုတ်ဘူးဆိုတဲ့ဒီအိုနာတီကိုတွေ့တယ်ငါလူတွေလည်းငါရဲ့အပြူတော်တွေလည်းတရားမှလွတ်မှာမဟုတ်ဘူးဆိုတဲ့ဒီအိုနာတီကိုတွေ့ခဲ့တယ်တဲ့ Even you have a stomach problem, all the women in the world cannot help you, or men. stomach The problem wife, yeah, even you have a stomach problem, all the wife in the world, all the husband in the world, they cannot help you. ဒီမှာပြဿနာတက်နေတယ်ဆိုလို့ရှိရင်လည်းဘယ်သူမှမင်းလာမကဲနိုင်ဘူးတဲ့ ဒီဆိုင်ဖြစ်တော့ဘာဖြစ်လဲ yes ဘာလို့ So then the Buddha go out and he start to highest meditation experiences with the gurus, the siyadas of that time, you know. yeah the အဲ့တော့ sadhus. ဘာဖြစ်လို့ဆိုတဲ့အခါကျတော့ဒီတရားပြတဲ့ဆရာတော်ကြီးစီမှာသူတကယ်ကိုမှဒီတမထကိုအမြင့်ဆုံး level အထိကိုသူတရားကိုအထုတ်ခဲ့တာတဲ့ ဒီဆရာတော်ဘုရား မဟုတ်မဟုတ် ဖះ ဖះသိကြတာဘောလုံးမှာဖះ Original sadhu, not the original sadhu yeah. So he's so powerful he can like that. yeah For now you can no body, no No mind. mind, anything. Yeah, just like that. Anytime, all the time. အဲ့တော့ဖះရှင်လည်းအဲ့လိုမျိုးပါဝါရရတယ်ပေါ့နော်ဒီဇန်ဒီတမာတိအရန်ကောင်းတဲ့အခါကျတော့ဒီစာဂရိစီမှာတပည့်ခံခဲ့တာဟုတ်စာဂရိစီမှာဒီဗြဟ္မဏစာဂရိစီမှာတပည့်ခံခဲ့တာတပည့်ခံပြီးတရားအထုတ်ခဲ့တာဆိုတဲ့အခါကျတော့သူ့ရဲ့ဒီအတွေ့အကြုံတွေကအရန်ဟိုမှာသူအရန်အတွေ့အကြုံတွေအရန်မြင်နေချက်ချင်းပဲရုပ်တွေနံတွေပြောင်းလုပ်လို့ရတယ်ပေါ့နော်အမေလည်းအလိုပဲ And with this power you can do many things, not just be a monk. ရဟန်းတည်းတပားနေနေပုံပြီးကျန်တိုင်းလည်းအများကြီးလူရအမလေးပေါ်မှာပြန်လာတော့ for example it's like flying in the air or walking on the Well- water or something like that That's okay, but also social power.
social You power can become businessman or wealthy person or control the mind of other people. Ah, You can yeah, do yeah. many things. လူတွေရဲ့စိတ်ကိုထိချုပ်လို့ရတာမျိုးတွေပြီးလို့ရှိရင်တို့ကချမ်းသာအောင်လုပ်တဲ့ဥစ္စာမျိုးတွေပေါ့နော်လူတွေရဲ့စိတ်ကိုaccess လုပ်လို့ရတယ်ပေါ့နော် access လုပ်လို့ရတယ်ဆိုတော့ဖမ်းလို့ရတယ်လူတွေရဲ့စိတ်ကိုပေါ့နော်ပြုစားတာမဟုတ်ဘူးလူတွေရဲ့စိတ်ကိုနားထောင်လို့ရတယ် နားလေနားလေ မနှောကနေကြားတယ် မနှောစိတ်က မနှောစိတ်ကနေသိတယ်အဲ့ဒါမျိုးတွေကလုပ်လို့ရတယ်တဲ့တင်ပါ So the Buddha also say, with this I cannot escape. ဒါတွေနဲ့ဒီလိုမျိုးပါဝါရင်းနဲ့ဒီလိုမျိုးဒီဇန်တမာလေးတွေကရတဲ့ပါဝါရင်းနဲ့ဒီ owner တွေကိုငါလည်းမလွတ်နိုင်ဘူးဆိုတော့ဖျားရှင်ကစင်ကြင်လုံးရရခဲ့တယ်တဲ့ I am not free from the sickness, old age, and death. ငါလည်းတချင်ကြလို့ရှိရင်ဘလောက်ပဲတကိုယ်အိတ်ခိပတ်ကြီးဒီ owner တွေကနေလွတ်မှာမဟုတ်ဘူးဆိုတော့သိတယ်တဲ့ We always come back to ordinary mind. ပြန်တာမန်ပေါ့တော့တာမန်ဘဝနေရုံနေစဉ်ဘဝဝင်ပြန်ရောက်လာတယ်ပေါ့နော်ဒီ owner တွေကနေမလွတ်ဘူးဆိုလို့ရှိရင်ပေါ့နော် So with that ordinary mind, the Buddha say, even I have these powers, I cannot escape the reality of death, old age, sickness. Yes my lord I already explained So at that time, the Buddha go to sit under the tree and say, I will change my life. I will not move from this tree until I am free from these things. အဲ့တော့ဖျားရှင်ကဒီ owner တွေကနေမလွတ်မချင်းငါဒီ body ပြင်အောက်ကနေပြီးတော့မှမဖယ်ဘူးမထဘူးဆိုပြီးတော့တရားကိုအားထုတ်တာဝိပဿနာ is it vipassana meditation or သမထ samatha or vipassana meditation ပဲ We shouldn't say it is vipassana or samatha. ဝိပဿနာတွေမပြောသင့်ဘူးတဲ့ပြီးတော့တမချတွေလည်းမပြောသင့်ဘူးဖျားရှင်အားထုတ်ခဲ့တယ်ဆိုတော့ဖျားရှင်မြင်သိမှာပေါ့နော် Just like we say, everyone here will leave this place and go to another place. ဒုက္ခစီရအောင် We can say it, but it's not really true. We don't know. Right yes sir ငါတို့မသိနိုင်ဘူးဖျားရှင်အဲ့ချိန်မှာဒီ body ပြင်အောက်ကနေပြီးတော့မှဒီ owner တွေကနေမလို့မချင်းကမချဘူးဆိုတဲ့တိတ်ထန်တဲ့အားထုတ်ခဲ့တဲ့စိတ်ကိုဖျားရှင်ကျင့်ကြံအားထုတ်ခဲ့တဲ့ဥစ္စာကိုငါတို့မသိနိုင်ဘူးတမချလည်းပြောလို့မရဝိပဿနာလည်းပြောလို့မရဘာလို့ဆိုတော့ငါတို့မသိနိုင်တဲ့အတွက်လေ my lord yes yes So we should also try to change our life like that. Not to get the high experience, not to get rid of the low experience. ကိုယ့်ရဲ့ဟိုဘောနော် high experience ဆိုတာကတော့ရှင်းရှင်းပြောရင်ဒီကို expert တွေကိုအတွေ့အကြုံခံစားဖို့မဟုတ်ဘူးဝိပဿနာတရားအထုတ်မယ်ဆိုလို့ရှိရင်it is escape from the suffering life right sir is that correct Not to escape, but to wake up to the present moment experiencing. အဲ့ဒါလည်းပုတ်ခဲ့တယ် To wake up to the original truth. အမှန်တရားကို enlighten is it shall I call enlighten ကျူးစားမှာပြောတာ Original truth or original nature. ဘာဝကိုရှာခိုင်းတယ်လေ တဘာဝ အဲ့တရားတဘာဝတရား တင်ပါတော့တဘာဝတရားကို is it to know the original ဒီ truth တရားကို သိမြင်မှုအမှန်တရားကိုသိမြင်မှုတဘာဝတရားကိုသိမြင်မှုတကိုကိုကဒီဥစ္စာကိုကိုလည်းရှာဖွေနေတယ်ဆိုတဲ့အကြောင်းပြောပြတာဘုရားရှာခဲ့တယ်ဘုရားရှင်ကိုလည်းကြီးရှာဖွေခဲ့တယ်ကိုလည်းရှာဖွေနေတယ်ပေါ့နော် Which is not someone, not some place, not some time. အဲ့ဒါငါလည်းဘာလို့ဆိုလဲကျွန်တော်ရဲ့တစုံတယောက်စီမှာပြီးလို့ရှိရင်တနေရာဘယ်နေရာဘယ်သူဘယ်အချိန်မှာ ရှိရတမချက်မရှိတမချက် မလို့တဲ့ လူတမချက်ပြီးတော့နမ်ဆိုတာလေ ပြောကြတယ် So that's the current understanding and practice that I'm working with. yes ပါနော် ဒီအဲ့ဒါကိုအေးစေးဦးစေးမှာတရားဟောနေပြီခဏလေးခဏအခုကလည်းရောက်နေ တော်တယ်ဘုရားဘယ်လိုဘုရားဘာသာဖြစ်သွားတာလဲ how you became a Buddhist monk I know about the first noble truth. ဒုက္ခ Dukkha, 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 dukkha. ဒုက္ခသစ္စာကိုငါရဲ့ဘာဖြစ်လို့ ပြီးလို့ရှိရင် ဘုရားဘာသာကိုဖြစ်လာတဲ့ခါကျဒုက္ခသစ္စာကိုသိမြင်သွားတယ်ငါဒုက္ခသစ္စာကိုသိတယ်ဒုက္ခဆိုတာဘာလို့ခေါ်လဲ It's by reading or experience by yourself No, I experiencing suffering. ငါတော်ကိုမှဒီဥစ္စာကိုဒုက္ခသစ္စာကိုခံစားခဲ့ရဘူး So then I leave home to try and fix the suffering. ဒီ
ဒီဒုက္ခသစ္စာကိုကြော်လွန်မှုအတွက်ကိုငါအိမ်မောကနေပြီးဆင်းရဲတယ် In leaving home, I meet different people who give me different direction, and then I find the Buddha. လူတွေအားသူအိမ်မောကဆင်းသွားပြီးတော့ဒီဒုက္ခသစ္စာကိုလွန်မြောက်ဖို့အတွက်ဒုက္ခသစ္စာကိုသူ့ရဲ့ suffering ကိုလွန်မြောက်ဖို့အတွက်ကိုသူဟောပေါ့နော်အမေဘာလို့တာရော すみません。ဒီဒုက္ခသစ္စာကိုလွန်မြောက်ဖို့အတွက်ကိုလွန်မြောက်ဖို့အတွက်ကိုပေါ့နော်သူလူတွေနဲ့တွေ့တယ်လူတွေကလည်းသူတို့ညွှန်ကြားတဲ့လမ်းကြောင်းတခြားလမ်းကြောင်းတွေကိုညွှန်ကြားတယ်ဒါပေမဲ့နောက်ဆုံးမှဘုရားရှင်ကိုတွေ့တယ် Is it a book or is it a story or your When I am 20 years old, I go to the meditation center and live for 1 year. အသက်20လုံးကတဲ့ဒီဝိပဿနာတရားစခန်းကိုသူသွားပြီးတစ်နှစ်တရားအထုတ်ခဲ့တာ Is it a Seattle or is it a Seattle or meditation camp or Oh, it is a meditation center in America. Okay There are many different type of Buddhism. Also, if you are a Myanmar person, you are too attached to Myanmar Buddhism. Yes Theravada Yeah. No, not just Theravada, Myanmar Buddhism. you Myanmar can say. Buddhism yeah အဲ့တော့ Buddhism ဆိုတာအများကြီးရှိတယ် America မှာလည်းအဲ့လို Buddhism အများကြီးရှိတယ်အဲ့ကျန်သူဘုရားဘာသာဒီ meditation center တခုပေါ့နော်ဒီတရားထုတ်တဲ့တရားစခန်းကိုတွေ့ပြီးတစ်နှစ်တည်းတရားထုတ်ခဲ့တာ So, ဆရာတော်ဘုရားနဲ့တွေ့တယ် ဆရာတော်ပြန်တွေ့လာလားဆို it is who teach you the meditation technique is it a Seattle or well, now I'm following Seattle. this Seattle Yeah. ဟုတ်တယ်ဒီဆရာတော်ပြန်တွေ့လာတယ် တဘောဆရာ တဘာတော့ဆရာတော်ပြန်တွေ့လာတယ် So when you practice a Vipassana meditation the meditation in the meditation camp you found this Seattle right No, that's when I find the အားရမရှိသေးတယ်အဲ့ဆရာဆရာတော်ဘုရားနဲ့တွေ့တယ်မရှိတယ် I'm not finding this Seattle until I become a monk. အော်ယဟန်မရှိမချင်းဒီဆရာတော်ပြန်တွေ့ခဲ့တာမဟုတ်ဘူးတခြားဆရာတော်တွေပေါ့တခြားတိရှိနေပေါ့တခြားဆရာတော်တွေတခြားရှိတာတရားပြဆရာတွေ့ပေါ့ Because I'm looking for the real masters, the real teachers, and so I find Seattle. Yes ma'am ကိုယ်ဆရာကြီးကိုဝင်ကားလေ ဘုရားမေရတဲ့တရားကို Yes my lord I'm a student of Goenkaji. Goenka. Well, you have that success, right? That's wonderful to hear about that. Yeah Some other people also tell me about this experience, Mr. that you talk about. It's Ah. great. တခြားလူတွေလည်းအမေလိုမျိုးဖြစ်သူတွေဆရာတော်ဖျောက်ရှောက်ဖြစ်ပြီးရှောက်ခုတယ်အဲ့လိုကိုယ်လေးလက်ပြောက်တယ်ဆို If you can give it to me, I will accept what that experience. အော်အမေအဲ့တွေ့ကြုံနဲ့ဆရာတော်ဖျောက်ထိယူမယ်ဆိုလို့ရှိရင်သူလက်ခံမယ် Yes, I do. Yeah, so very good. Yes, I do. Don't let you understand, right? When I was coming to your sometimes in Goenkaji in Mr. Goenkaji Yeah, meditation camp and then we're not allowed to talk yeah. we're not allowed to talk and then it's for every day 9 times we have to practice the meditation Yeah, technique. 9 hours. 9 hours I joined for 10 day in 10 America. Yeah. yeah I'm 20 days. 2 times. How many time you go Goenka retreat? 19 19. 19 times We are very fortunate to have you here in this temple. yes sir She's a great teacher of me. and for me it's that Mahasi technique I'm a Dhamma worker, big Dhamma worker. sometimes my mother joined to the Dhamma Waka for 5 times What is it? Dhamma Waka Dhamma means worker, we are with some or something like helper helper, Dhamma helper. Dhamma helper To stay at the temple. no to stay at the Goenkaji Goenkaji. Yeah, I know Goenkaji about. temple. Yeah. That's great. yeah Meditation is 19 times. Hmm. Now goes 2 times. long course 2 times What is it? long course 20-day course. 20-day 2 course. times. 2 times. 2 times. They put you in a box, right? yeah Yeah, something yeah, like yeah. They put you in the something box. Yeah, I meet someone. They tell me about that. Yeah. gu auna ပြောချင် gu auna
Yes, I do. For me, it is quite difficult because I like to do the meditation on the what is it called the hall. It's better for me. 300 people, very silent. Yeah. 300 people, they were very silent. Burmese meditation center always talkative. Yeah. Talk too much to me. Too much talk. Yes, my lord. But we have this is the difference between the Buddha enlightenment and some other high experiences, is that the Buddha enlightenment is not conditional, is not about particular place or a particular time, or it is silent, or it is, but and so Sayadaw teaching like this, when you follow Sayadaw, there is a noise, there is a difficulty, there is a lot of problems, but actually many people following Sayadaw are having success, and that's why I also following Sayadaw, because I believing in this method. Yeah. ဒီတဘာဝတရားဟိတာဓမ္မဟိတာဆရာတော်ဖျားကကြတော့လေလူမျိုးဆိုတော့ तू ကဘယ်နေရာမှာထိုင်မှာဘယ်နေရာမှာမထိုင်မှာလဲဆိုတာမျိုးမရှိဘူးလေဘယ်သူ့ကိုလိုက်ပါဘယ်သူ့မလိုက်ပါလဲဆိုတာမရှိဘူးပေါ့နော်ဘယ်ဥစ္စာမှာဟိုမျိုးစီးနေပေါင်းလုပ်ထားမျိုးမရှိဘဲနဲ့လွတ်လွတ်လပ်လပ်လုပ်ပြီးမှလည်းပြဿနာတွေအများကြီးကြားပဲတရားရသွားတယ်ဆိုရင်အများကြီးရှိတယ်တဘာဝဓမ္မဟိတာဆရာတော်ဖျားစီမှာလေပြဿနာတွေအများကြီးရှိနေကြတာပဲဘာဖြစ်လို့ဆိုတဲ့ခါကျတော့တရားရသွားကြတယ်အများကြီးပဲ Tabarwa Sayadaw also doing for all, right? People who can join Vipassana course, small amount, very difficult, and you have to certain kind of person, but Sayadaw do for all, for everyone, the sick people, the low people, and also high people, but developing over time. So that's a part of his method to do for all. ဆရာတော်ဖျားကကျတော့အဲ့လိုမျိုးပေါ့နော်အမှတရားရင်းချက်နေတဲ့သူရှိရယ်တရားဟိုပေါ့နော်အခုမှစပြီးလုပ်တဲ့သူရှိရယ်အားလုံးတက်ကိုပဲဆရာတော်ဖျားလုပ်ပေးနိုင်တယ်တဲ့အားလုံးတက်ကိုပဲတင်းကြီးထက်ဖျားလုပ်ပေးနိုင်တယ်ပေါ့နော် He is one of the special master in the world at this time. Yes. သူကဆရာတော်ဖျားအရန်ထူးခြားတဲ့ဟိုပေါ့နော်တကယ်ကိုပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေဓမ္မဖြစ်ပါ အဲ့ တ လို ယ် ဆိုဒီလိုပေါ့ဟိုလူအိုရီဒူနာရီကိုကူညီနိုင်တယ်ဆိုတာလည်းသူတစ်ပါးရှိတယ် Yes my lord ညသာဖြစ်တော့ရိတ်တာတွေမှာလူအိုဆိုလို့ရှိရင်တိတ်လည်းမခံဘူးကိုကြည့်ရတာများတယ် အဲ့ချစ် ဒီ တော့ ကောင်းပါလေသူအဲ့ဒါတော့ကောင်းတယ် စင်ရချမ်းသာမှာမဟုတ်လေလူနာလည်းသူတရားပြတယ် Yes my လူ lord အိုလည်းပြတယ်ယူနေတာလည်းပြတယ် တင်ပါ နော်အရက်သမားလည်းပြ ရှင်းပြပြီးတော့တစ်ခါရှောက်ဘူးလားပဲဘရာဆိုင်တို့ကကိုလက်စနေနဲ့ဟိုစားဟိုတောက်မှတယ်ဘယ်သူမှဒီခေတ်လက်ခံတဲ့ပုံမရှိဘူးစား ဟုတ်တယ် တပြည့်ဆိုလို့ရှိရင်လေ for example like I would like to be the novice Yeah. in Japan but when I request to the many Japanese temple. no the Japanese but the Theravada temple Yeah. but when I request to the teachers and then not teachers master and the monks that he said that if you come with another person you can come otherwise you're not allowed to come to be a novice in Sayadaw teaching the original Buddhism, and also Sayadaw is doing for all. He want to save Myanmar. He want to save the world. The world. The world. Yeah, but we can just say he want to save Myanmar more simple, more understandable. yes ဆွေးနွေးပြရတယ်ပြောပြလိုက်ပါ or for example let's say if we go to the meditation camp in Japan and one day 6,000 yen Yeah. per day Yeah. every day it's very expensive which we cannot afford even to have a meditation to do the meditation in Japan so that's very challenging We can do here. yeah We can do here if we have the good condition. yeah and if you're willing to teach us the meditation and then we're gonna make the meditation camp or something like that We do it. We just to organize it and to do it. yeah Sometimes I have difficulty because I trying to teaching meditation course, yes also organizing. Same time is very, very difficult. Very complicated. yes လူတွေကိုဘယ်လိုဥဆောင်ပြီးတော့ဗောနော်ဒီလိုစွစွစီနဲ့ဥဆောင်မှုတွေပြီးလို့ရှိရင်လူတွေကိုပင့်မှုတွေဒါတွေကိုလုပ်ပြီးတော့တခါလေဒီတစ်ချိန်ထဲမှာပဲဒီတရားပြတဲ့အလုပ်တွေလုပ်ရတာအရန်ကမှအခက်ခဲတယ်ဆရာတော်ဖျက်ရတော့ အဲ့ဒါကိုဦးစင်းနဲ့လောက်ခိုင်းတယ်လေ တင်ပါ နင်းလည်းပဲပြင်းနေတယ်
没设备做啊，对你做的， ကျမတင်ပါ 公路都按那个偏比价 တင်ပါတင်ပါ 那边乌镇你那边，你也没洗的卡就了， တပန်းနည်းနည်းလေးစီယုံကြီးနေတယ်စိတ် 标 ကူး 标 လို့ 标的标货， ဒီကျမှဘာသာရေးတစ်ခုတော်တော်စီယုံရင်တသားလေး 那 နဲ့ 个 ချက် 家 ဆက် 碰见你那个家碰见毛的，有碰见什么了没拉进来的， ဟုတ်တယ်ဟုတ်တယ် 哎呀，都你那个家那个碰见多， ဒါပေမဲ့ 听没见没得有不，咱们家看那标的，都 ဒီ 是 ရှား 变 ရဲ့ 毛 တရား 的， ထိုင်နေတဲ့ခွန်ကြီးတို့စားတဲ့ဆိုပြီးထင်သိနေသေးတယ် 都把年没洗的对叫都没洗来的，年洗的都要对来的， ကျွန်တော်တင်ပါ 可累累了不，可累个啥嘞？都个啥都没毛的了，个啥嘞都有了，变多了都没用嘛。 သူကသူလုံနိုင်တယ်လေဒူရင်းလေးတော့ပေးသူဒီရင်းလေးသူစူးတယ်လေ ကျွန်တော် သူမလို့ငိုတော့တာပဲ ကျွန်တော် မတူးလေ ညဘုံဘုံတဲ့ဒီမှာတိုင်းနေကြတာပဲမညာဘူးတရားပေးတယ် အဲ့တော့သူတို့နည်းနည်းဥစ္စာတွေလေ ဟုတ် လာခိုင်းတာဘာမှမယူတာနဲ့ သမားပြေ ဒီလာဘယ်လိုစူးလာဆက်ရောက်ဆိုဥစ္စာကျွေးမှုမယ်နေရာပေးမယ်တရားနာမယ်တရားဆွေးနွေးမယ်ဒီလာပေးမယ်ဒါပဲအရင်လောက်ခိုင်းတာဟာဒါ ပြီးတော့ အဲ့ဒါမှဒီမှာဆက်ပြီးတော့နိုင်ငံစကားပြောတာလည်းပဲ အဲ့နဲ့ရောက်ကြတယ်လေ လိုက်ပြထား ဆူညာဝါတာ သူတို့က ဆူညာဝါတာဥစ္စာ လိုက်ပြထားတယ် ထိနိုင်ဘူး ပြ လေ ထားတယ်ဆက် ဦးစရလည်းပါပါမရှိဘူးလေသူဆိုထိနိုင်တယ်ဆရာတော်ထိနိုင်တယ် တဲ့ခု ဆရာတော်ဘာလို့ဆိုတော့သူကအမြဲတမ်းသူကတန်းရှောင်းနေတယ်ကြီးလေးတက်ပယ်ထားနိုင်တယ်ဦးစရတော်မပယ်နဲ့ခုပဲလုံးနေတာခုနကဟိုကလာဒီရလာနဲ့ ကျွန်တော် ဟုတ်လားမလုံးနိုင်ဘူးအဲ့တော့ဦးစရလည်းပဲဒီဟီလိုဆရာတော်နဲ့နှစ်ပါးတိုင်ပြီးပြေးဖို့လုပ်နေတယ် ကျွန်မဖြစ်တယ် ပြေးဖို့တနည်းရတော့ပြီးနှစ်ပါးတော့ပါနေတယ်ပေါ့အဲ့ကြောင့်လေသူမပင်းလိုက်တယ်နောက်ဆုံးသူပင်းပြီလေသူလည်းအဲ့လိုလုပ်ကိုပင်းလိုက်တယ်တပါးရောက်နေပြီလေနောက်တပါးနောက်မှလာပြော ဘယ်မှာလဲဖေ ဒီတော့မှလေ ခင်းတော့မတပိုင်းရောက်နေပြီလားဖေ နောက်တစ်ပတ်ရောက်တယ်လေတပတ်တော့မဟုတ်ဘူး အခုတပိုင်းလည်းပုံဘူးလားခင်းတော့ ဟုတ်လေ ဘယ်နှပါလဲဖေ ဂျပန်ကပမာလား မဟုတ်လေဘဘဖုန်းရောက်နေတယ် ဩပြပါ ဘယ်မှာပုံရောက်နေပြီလဲ ရောက်ပြီ ခင်းတော့ ဦးစင်းသူလည်းစကားမပြောဘူးဒီဦးစင်းဘမဦးစင်းနဲ့ဦးစင်းပင်းရတယ်သူလည်းမကင်ဘူးဖုန်း ဟုတ်လားအော်ကောင်းလိုက် ဘာလို့သူမဒီတရှိလုံးနေ တို့ပြီဟုတ်တယ် ဒီပဲလေ ကျွန်မ စောနေပြီ ဟုတ်တယ်ဟုတ်တယ် ဦးစင်းတော့မစောလို့မရဘူးမစောလို့စောရင်ဦးစင်းတို့တော့ဘယ်လိုဖြစ်နေလဲအခုပြဿနာမျိုးမျိုးရှိတယ်လေ ကျွန်မ အဲဒီဘာသာပြန်ကိစ္စပါနေတယ်ဟုတ်လားသူကလည်းသူကပါလဲဆိုဒီဆရာတော်လည်းပဲအကုန်လုံးသူကအကုန်လုံးပယ်ထားတယ်လေ ကျွန်မ လူတယောက်ခေါ်လိုက်လို့ဆိုခုကနောက်ပြောရင်ဒီဂျုံလေးတွေဝယ်တယ်ဆို ကျွန်မ အဲ့ဒါသူလူရင်းနေလို့နေတာလူမဆိုရင်သူကသူလက်ခံတယ်သူကလည်းယူမယ်ဆိုတော့မပြောဘူးအဲ့တော့ခေါ်သွားပြီးတော့လုပ်ပြီးတော့ဘယ်လိုပြည့်ဆိုတော့မောင်းရင်းကြတာလေတာဖို့ရှိတဲ့ဆိုင်ခေါ်ပြီးတော့ယူခိုင်းပြီးဦးစင်းမလာပြီးတောင်းဦးစင်းမပေးနိုင်ဘူးလေ ကျွန်မ ဦးစင်းမလည်းမရှိဘူးလေ ကျွန်မ အခုမှတဲတက်ထုတ်ကြရတယ်ပြန်အားအောင်ပါဖုန်းလုံးဝယ်အဲ့လိုမျိုးပေါ့ဦးစင်းလည်းမပေးနိုင်ဘူးဦးစင်းမလည်းမရှိဘူးအဲ့လိုမစောနိုင်တဲ့ကြောင့်ပြောတာသူကြတော့အကလို့ကောလို့စောလာတာဒီခါလေကိလေသာကိုကောအောင်စောနိုင်တယ်လေစောလည်းဘာမှကြွေးတဲ့သူသူရင်နေကြနေပြီးနေတာဦးစင်းလည်းမကောင်းဘူးအေးဖုန်းကြီးဆိုလေပူနေတာမျိုးဆိုအိုးတူနဲ့လိုက်ပို့ပေါ့လိုက်ပို့ဒီမှာဦးစင်းအရင်စိတ်ချမ်းသာတယ် အမှန်နဲ့ပဲတနေ့လုံး ဒီနေ့လောက်နေတကယ်ဦးစင်းသူ့လာပင်းတာတော့စောလာပင်းတာတော့သူတရားထိုင်နေလေတရားထိုင်နေတယ်ခဏနေအောင်ဆိုပြီးပြန်ထိုင်တယ်ပြောင်း ဒီ တယ် လိုအဲ့လိုစရဏတရားအကျင့်နဲ့ပြည့်စုံတဲ့ရဟန်းတန်ကတော့ပူကျင်တယ်ဗျာ ဟုတ်တယ်အခုစစ်ကလေးတော့စောင်းပြီးမှခေါ်လာတယ်။နောက်ပြီးနောက်ကြောက်ကြည့်လို့နောက်ကြောက်ဘူးလေ လေးကဘောကနေတင်ငန်းသုံးလုံးတစ်ပိတ်သုံးနဲ့ဆင်းလာရဲဆိုကြဲကွာကြည့်ယူတာဟောက်မရဲ့ချစ်ချင်းနဲ့ကွာဒီကတိတ်ချရှိတော့ ဆရာတော်ကြွတာကြာပြီပေါ့ အကုန်လုံးခန္ဓာကြီးကျယ်ခြင်းကြီး ဆရာတော်ဖျက်ကြွတာကြာပြီလား မဟုတ်တော့ရမရှိသေးသေးရောက်တဲ့တူတူဆောခံတယ်ဦးစင်းနဲ့ဆောခံချင်းနေရတယ်။ဆောခံပြီးတော့အခုဘဘဆိုင်ကသူကအကုန်လုံးတော့ဆက်ခံတယ်။ဒါပေမဲ့အချိန်မပေးနိုင်တဲ့ခါကျဦးစင်းစဉ်းစားစောစောတော့ဟိုအဲ့တဲ့လေးရှိနေဆိုတော့ဦးစင်းကတပိတ်လေးတဲ့ဟောလို့ပေါ့ဆောဖုံးပြီးရင်ဆိုင်ထွက်ပြီးတော့ဟိုဆောစိတ်မို့လို့လေဆော6ခံတယ်။အဲ့လိုတော့ရှိပြီးတော့လူလေးကိုသူရဲ့ဟာကိုပြပြီးတော့အောင်စီးရုပ်ချင် ဟုတ်ဒါရတယ်ဒီလိုလေသူစရဏတရားနဲ့ပြည့်စုံတော့လက်ကလေးချီပြီးမျက်စိကအမြင်လေးရှိရင်တော့အဲ့လူတွေကိုကုသိုလ်ရတယ် ဟုတ်တယ်အဲ့တော့အဲ့ဒီရောက်သူလုပ်ချင်တာ ဒီမှာ တလားလို့ကြောတဲ့လူထိုင်ကြောလို့အများကြီးဂျပန်လေးဆိုတဲ့ဟောလေးဘူတောင်းပါဆိုရင်ဦးရအောင်ဦးစတော့ဘလို့ကြည့် ဒီပြောအဲ့ဒါကြောင့်မို့ဒီတောက်ပြောနေဆိုချိုးချင်တဲ့
ခေါင်းမအချင်းချင်းနေဆိုတာတရားရတယ်လို့တရားမရရင်မကျင့်နိုင်ဘူးအဲ့အချင်းကိုလိုချင်နေရမယ် College ကာကြီးကောင်းကောင်းစီစဉ်နေကျောင်းကြီးကျေကျေလိုချင်နေဖြစ် Yes တယ် come here မရောက်တော့ရပြီ we want you to stay longer here in Japan and we want to practice the meditation we don't have a long time to be alive. တက်ရှိမရှိနေလို့ ဆင်းနေရရပြောတယ်လို့ Yes We have to try yes now correctly. Yeah, now is Now. this is it. It's so bad တောင်းဆိုမယ်ပြောနေတာတက်ရှိမရှိတော့သူကမပြောနိုင်ဘူးလေ မနေ့ကမျိုးဒီနေ့ကိုပြင်ပေးတယ် absorb လုပ်နိုင်တယ်လေဟိုအနေနှလုံးသားနဲ့အများကြီးရှိတယ်ပါရမီခေါ်တယ် ဟုတ်တယ် တချို့ပြောနေလို့တောင်ဒီလောက် absorb လုပ်နိုင်ဘူးတရားကိုနားပြီးတော့လေ ဟုတ်တယ်ဟုတ် ဆ တယ် ရာတို့ကသူသိတော့ကိုအကုန်လုံးကိုဥစ္စာလေးလက်ခံနိုင်တယ်အကျင့်ကြံနိုင်တယ် ရုပ်တည်းဆိုခုနားလဲသွားဆိုတော့လုံးစုလုပ်ပေးတယ်သူကထိုင်နေတယ်ပြောတယ်ဘာမှမသိတော့ပြောတာကပဲတရားတယ် ဟုတ်တယ် ပြီးတော့လေချက်ရိတ်တဲ့ဆရာကြီးရှိပါလေအသက်30ခရီးဝိပဿနာဆရာကိုဆရာအရင်မှနော်ဆရာတော်ကိုပဲအဲ့ဒါသင်ကြားလာတာပေါ့နော်ရောတာတော့မှခြေလမ်းတစ်ခုတစ်တောင်လို့မကြရင်တင်မမပြန်ကြောဆိုပြန်ကြောရတာအဲ့ဒါဒီပြီးတော့လို့သိပါပြီလို့အိမ်တော်နေပါလေသူလိုက်တော့ခါကျတော့ကိုယ်တန်ဆရာရှိနေတယ်ပေါ့နော်သားသမီးတွေတက်လို့ရှိရင်တော့ဘုံဘုံကြောင်းလာပြီးတော့ဟိုတရားထုတ်ပြီးလို့တဲ့ဘုံကကြည်နေကြရင်အဲ့ချိန်တန်ကသေးပြီအဲ့တော့ဗာလေအော်ငါဟုတ်ပြီသားလေဆိုပြီးတော့ခုချိန်တော့60နေ95နေမသေးသေးဘူးဒါပေမဲ့ဒီသူပြောတဲ့စကားကြီးဒီတရားကျင့်တဲ့ချိန်တန်ငါလည်းရှိဒီမှာရှိတော့မှာဆိုတာလေးမမြင်တဲ့ကိစ္စပေါ့နော်။နောက်ဝေကလေးကငယ်တော့တိတ်ခေါင်းနဲ့မထားနိုင်ပဲကြီးလာတဲ့အခါအဲ့ဒီစကားခဏခဏသတိရတယ် my lord Chinese ဆရာတော် do you know the Chinese ဆရာတော် Mahasi he was a disciple of Mahasi ဆရာတော် Oh, he is a disciple of the Mahasi ဆရာတော် oh, and he taught me how to remove the jealousy and envies according to the Vipassana meditation technique. oh. Yeah, this is a reason why, and I feel so appreciated and I feel so happy. Yeah. Whenever I get the jealousy and envy, sometimes even for the small things, and I realize that this is impermanent and this is that feeling will just arise and perish and it will gone away. So that's how I realized it. Yeah. သူကျင့်တာချစ်တဲ့အထောက်ထားရေးအများကြီး For meditation retreat here, we can do one day. One day, It doesn't need to be long day. a long day or something like that. Yeah, Any yeah, days. yeah. တရားဖြစ်လို့ရတယ် You can do 1 or 2 days. It's Yeah. even better လာမ because စဦးစက်စီစဉ်ပေးမယ်ဦးစင်တော်ဒီတကယ်ရအားတယ်တည်ရလာမယ်ဒီလေ တပည့်တော်တို့ ဟိုကပေးမယ်မဟုတ်လေတယောက်ရတယောက်နေအောင်နေတော့သူကညီမကြည့်ဦးစင်လည်းမမှန်ပါဘူးသူကသူတီးလို့ရောက်ချင်လေရောက်ပြီဒါပေမဲ့ဒီစိကနာထောင်မှာ တပည့်တော်ယောက်ျားလေး သူ စု ပြောပြီးတိုင်းနေရတယ်လေ ဒီမှာပြ တော့မခေါ်နဲ့တော့ပြီးဟိုမလိုက် ဟု ဘူး တ်တယ်ဟုတ်တယ်သူပါရမီပါမရမှာပါဗျာ သူပြောတယ် တရားပြန်ရလုပ်တယ်တိတ်တိတ် ဒီမှာ လူတွေတော့ခေါ် ယောက်ျားလေးစု သူ ပြ က ပြ လည်းငါတို့ဒီဖျား ယောက်ျားလေး နာမည်လေးပဲ နှစ်ရက်တပည့်တော်နှစ်ရက်နားရက်တိုင်းတပည့်တော်လာဒီမှာတရားလာအထုံးပြီပြယောက်ျားလေးတပည့်တော်စုပြီးမယ်ယောက်ျားလေးစုပြီးမယ်ဆိုတော့ယောက်ျားလေး3-4ယောက်ဖြစ်ဖြစ်9ယောက်လောက်ဖြစ်ဖြစ်ပေါ့နော်ဒီမှာထိုင်မဲ့အစိတ်ခဲထိုင်မဲ့သူပေါ့နော်အဲ့လိုထိုင်မဲ့သူတွေစု တ ပြီး ရက်ပဲသူပြော တရက်ဖြစ်ဖြစ်2ရက်ဖြစ်ဖြစ်ပေါ့ ချိန်ပေးမယ် ဒီမှာ ချိန်လို့သူကဒီမှာဘာလို့လုပ်ပေးမယ် ဒီမှာ ဒီလိုမျိုးခဏလေးတစ်ဖြုတ်လဲဆိုနေရော online သူ online မှာလည်းသူတင်နေတယ်ပြတင်ပေးနေတူတူပဲတင် break တဲ့တင်ပြီးတော့ ဒီမှာတပည့်တော်ဆောပြီးမယ် ရဲတခြားကြည့်လိုက်မယ်ဖျားကြည့်ပြီးတော့ ကြည့်ပြီးတော့တပည့်တော်9ရက်တည်းရှိတယ်9ရက်တည်းကြည့်ပြီးတော့တပည့် တ တော် ပည့်လည်းလာပါမယ်တပည့်တော့လုပ်တော့ ဟုတ်လား လို့တော့ oh တပည့်တော်နာအမေကိုပေးနာလိုက်တာ now she already retired that job oh, very good. Yeah so she now is the first person to register come here one day retreat Perfect. yeah That's Yeah, good. yeah. Some way to We also some Wow, we need you to Yeah. help. So. yeah ဒါပေမဲ့တပည့်တော့ somewhere အောက်ထားလေးပြလေးပါအောင်အားရှိအောင် my mother Yeah. and she already passed the Abhidhamma Yeah. exam Wow. Yeah. Great. at the third stage at the third level How many levels are there? third level 3 levels 3 levels Top level, Yeah. Abhidhamma. yeah Abhidhamma third level Great. Thank you. yeah congratulations to tell you the truth I really want to be a monk to tell you the truth Yeah, you can do it, but Yeah. you have to be ready to give up everything. give up everything yes Also,
That's the first important to him. It's not easy To tell you the truth, I don't want anything from anyone, and I'm not greedy, and but to do it is a different. yes, And sir. you have to Detach with it. yeah, actually the temporary ordination is not normal, not Yes, sir. traditional. Not traditional It's at all. like but you can do it. Yeah. Um, But I told him, that's all. နည်းနည်းဆက်နေဘယ်တော့ရှင်နေလိုက်ပို့ပေးမ ဟုတ် ယ် ရတယ်ဖို့ ရတယ် ဒီတို့ထိုင်းဆိုင်ပြန်မှာ ထိုင်းဆိုင်ပြန်မှာ ဒီနား ဩ လေးထိုင်းဆိုင် ဟုတ်လား ရတယ်ဖို့သူက9 နာရီထိရတယ် Ah, yes, the phone set time. The phone number တွေ့ရခဲ့တယ်ဒီနေ့ ထိုင်းဆိုင် လာပြည့်တဲ့ကိစ္စမရှိဘူးလာပြည့်ပြလိုက်နောက်မှ လာပြည့် ဘယ်ထိုင်းဆိုင်တော့မလဲ အဲ့ဒါဟိုဘာဘာနားလေးကလေဟိုထိုင်းရိုးရလူမျိုးပြန်ဖွင့်ထားတဲ့ထိုင်းဆိုင်လေဟိုပဲဟိုဘာဘာလေးဘေးပေါက်အောက်ကလေးဟို အာဘေးပါအောင် သူ plan ရဲ့ website ရေးမျိုး အာဘေးပါအောင်မရှိသေးတယ်ထိုင်း ရှိ ဆိုင် ရရှိရပြ ဟုတ် လာပြည့်တော့ဆိုပြောလိုက်တောက်ရက်မှပြန်ရှင်းမယ်လို့ Oh, yeah, yeah. မလာပြလို့ပြောမရအောင်ဒါပေမဲ့တားသွားမှာငါ ၄နိုင်တော့ ၄နိုင်လောက်သွားတယ် စိတ်ရလို့ထားတယ်မှာနောက်နေ့တော့လည်းလာပြည့်တော့ပြောလိုက် ထိုင်းနာမည်ဘာနာမည်လဲ ဆိုင်တယ်မတော့မသိဘူးဖြစ်တယ် ဒီတော့ဒီနောက်ဖွင့်တယ်ပြောကိုပြန်တယ် ရှားဦးမှာပေါ့နော် မရှားဘူးရှိချက်ချက် Hello, my name is Philip, and you phoned me before. That's why I called you back. And my phone number is 07037605110. Thank you very much. Bye. Okay then. သူတကယ်တရားရနေမှာဘူးတရားမရရင်ပိုင်ဆိုင်ခြင်းနဲ့ပိုင်ဆိုင်ခြင်းဓာတ်တွေများနေပြီဆိုတရားမရစေဟောဒီငါတို့ကဒီခန်းသားကြီးကိုကြီးတက်တယ်လို့ဥမာလို့ပြောလိုက်ရင်ကိုပဲလေဒါအရိယာစကားမဟုတ်တော့ ဟုတ်တယ်သူကဟိုလေ အဲ့လိုမျိုး ဟိုစီကန်းကိုလည်းသူကထားပြီလေပဲဆောက်ကင်တော့ မထားရအောင် သူကဘာမှမထားဘူးပြောနေတယ်ဘာမှစီကန်းလည်းပေးမနေဘူးတော့သူလာပြီးသူညင်သွားတယ်ဟုတ်တယ်ဟုတ်တယ်ဒီကဘာမလဲဝင်လို့လေဒီတော့ဗာမို့လေဒီမှာထုံးစားရှိတာဟုတ်ဒီတော့ရပ်ခေါ်လိုက်ပြင်နေအစားတော်ကြည့်မှလားမေးတယ်လေ ဒီမှာ စားတော့ဘယ်လိုရှိပဲနေဟုတ်ပါ ကျမသာဒီပြန်တရားစကန်နေပါကြီးကြီးကိုဒုက္ခရနေဘယ်သူမှစားတော့မကြည့်ဘူးကိုထွန်းမှုနဲ့ကိုရအဲ့ဒီအစားတော့လုပ်နေရတာလုတ်ရှုပ်တယ် ဟိုဒီဥ ဒီ ပ မှာ ဒေ ကို ပြော နိ နေ ဒီလေးစားလိုက်တယ်ဝါတယ်တရားအထုတ်ဖို့တော့ကန္နာကြီးကျမျိုးစုံလေးကျွေး ဒါပြင်စားဘူးလားဟုတ်ပြီတရားလာရှင်စားလာရှင်တော့ဘူးဒီကြောင့်အစားကြောင့်မမင်းဒါလို့သူကဒါလည်း practice ဒီပြောလည်းကြိုက်တယ် ကိုယ် practice ကိုပဲဒီဘာကြည့်ဦးခဏပြောမလားဒီအုံနဲ့ကြီးလုံးမှာဟိုဒါမှဆိုဦးစကဘာမှမဆိုမဟုတ်လေ ဒီမှာပြန် ဒါကိုမဟုတ်နိုင်တော့မဟုတ်နိုင်မဟုတ်ဘူးဒီ ဒီမှာပြန် Mama, အဲ့ ဒီ လို မှာ မ တော့ဟိုအဲ့ဒါလို့အဲ့ဒီမှာ ဟုတ်ပြီနောက်နောက်မရှိဘူးမရှိဘူး မရှိရဗျာ ဟိုဒီမင်းမလို့ ကြောင်ကြောင်လာပြီ ရက်ကွက်ထဲမှာဆိုရက်ကွက်ထဲမှာ ခုနေနေ ဟုတ်ကဲ့အဲ့ဒါ ဒီကဘာလို့ဝေးတယ် အခုကတော့မီးရဲ့ ခုလို ဒီကနေ့မှနေကြတယ်လား ဟုတ်ဘူးသူကနေလာတာပြန်လာတာဟိုအသမီးရဲ့အမေနဲ့ဖြစ် ဩ လေဗီဇာနဲ့လာ လက်ပြီးစနေလာတယ်ဘယ်မှာဘယ်မျိုးလာလဲရန်ကုန်မှာ ဟို ဒီမှာမ မ င်း င်း မန္တလေး မင်းမန္တလေး we are very fortunate to meet each other and to meet the Buddha. We are so lucky. Yes, Mama. ဒီအဲ့ဒီပြောချင်တာလေဟိုမချိန်မဲ့ရောက်တွေ့ရတယ်နော်ဘာမှဒီမှာ တော့ဒီမှာကောင်း this three person is from Yango. They are guest. This is the first time coming here. Tokyo, first time Tokyo. Yes. yes Oh. တမီးကောင်းပြီ Just visit. တမီးကောင်းပြီ အခုဒီရောက်တယ်တော့ဒီမှာ တမီးခေါ်တာ Ili tumi lalo nila. ဟုတ်လို့ Bema benyu male. Ako nila ခု bemu. နေဆိုင်ကမှာ Oh Saitama. Oh. program ရှင်ပြ ID ပညာရှင် Oh, hala. ID ပညာရှင် Hala. Oh. ဒီနေရဟုတ်ရှင်ပြ Di Japan ko ni mo. ဟုတ်တယ် ဒီမှာတားကုန်ပြီမှာပြ ဟွန်ဒါတဲ့ Oh. တားကုန်ပြီမှာ program လုပ်နေတာ Ko ni program lo so tu ba ni design ni tu pi ya.
design ပို့ပြ programming ကြီးရမှာနော် program မှာလည်းမင်းမှာပဲ design မဟုတ်ပါ အဲ့ ဘူး ဒီ programming ပဲ ဘာလဲက program တကယ်တော့ program တစ်ခုတော့ information ဟိုဆက်ရုံနဲ့ information တွေကွန်ပျူတာမှာပြတာအဲ့ဒါမှ အော် ဟော set နဲ့ information ဒီ computer မှာပြန်ပြ အဲ့တော့ဦးစင်းကမေးမယ်ဦးစင်းလည်းကိုစဉ်းစားနေလေအဲ့ဒါဟိုသူ့လည်းမေးဖို့လုပ်နေတယ် တင်ပါ ဦးစင်းကခုဒီမှာဒီတဘာဝတရားရိပ်တာကိုပြီးခဲ့နလမှာဒီဘာခေါ်တဘာဝ BOM Bank of Merit ဆိုရည် NPO လေးထောင်းတာနလပိုင်းမှာထောင်းတာနလဆိုတော့လေးလာပါစီ3လာပါစီ NPO ဆိုတာ NPO ဆို non profit profit organization မိုက်တော့ဘော လုပ်ပြီးပါပြီ ဟာလုပ်ပြီးဂျပန်မှာလား ဂျပန်မှာလုံးလို့ဒီ CRO ကိုပင့်လာတယ် တင်ပါပြတင် ဒါ ပါ ပေမဲ့မှာအဲ့လိုခုကျိုးလောက်ထောက်လို့လေစင်းရင်းလောက်တာလို့ပါလို့လေ တင်ပါပြတင်ပါ လူငွေတွေပါနေလာတယ်အလူငွေပဲလာတယ်အဲ့ဒါမျိုး profit non profit organization အဲ့ဒီမျိုးဝယ်ဖို့ဆိုရင်သူလုပ်ပြီးသားတွေရှိတယ်လို့လေဟာလားလူလား ဘယ်လိုမျိုးလဲပြောပါဝယ်စီ software ကို software လား software program တူတူပေါ့ အရှင်ပြအဲ့ဒါကကျွန်တော် accountant software ထင်တယ် accountant ပြောမှာ package ဆိုပါ ဟိုပဲတိရှိပြီးတော့သူလေကြောင်းလေလေဟို3ကြောင်း4ကြောင်းရှိမယ်လေ အော် နော်ဖုန်းကြီးဆိုလည်းဘယ်နှပါရှိမယ်နောက်ဥစဉ်ခလုံးလုံးဆိုဥစဉ်မှာ3နေ ready ရှိ made တယ် လုပ်ပြီးသားရှစ်တယ် ဟမ် ready made လုပ်ပြီးသား အဲ့ကြောင့်အဲ့ ready made ကိုမေးနေတာ တင်ပါ ဒီမှာဆိုဥစဉ်ကဒီမှာဥစဉ်က3ရှိ3နေရှိတယ်အရင်လေးနေတာအဲ့တော့ဥစဉ်ဒီရှိထဲမှာကျင်းနေအကြောင်းရှိတယ်ဒါဓမ္မယုနှစ်ဓမ္မယုတက်ကဘာမှမရှိတယ်ဒါဓမ္မယုနှစ်အစားတော့ဆောင်းကန်ထွဲတယ်လေဆောင်းကန်ထွဲပြီးတော့ဟို7လေဟိုဒီမှာ loss 7ဝင်ပြီးတော့ဖောက်ရတာလေယူရီးယားတွေကလာကတ်တယ်ဥစဉ်ယူရီးယားမှာထိုင်ပြီးတော့လေဆောင်းလာကတ်တယ်လေအဲဥစဉ်လည်းနဲ့ဟိုမြင်မကောက်ပေါ့လေအဲ့အခန်းတစ်ခန်းငားလိုက်တာဓမ္မယုအဲ့မှာဓမ္မယုခုလည်းရှိတယ်ဒီမှာ ဒီမှာ ရုံးခန်းဖွင့်နေတာပေါ့ တင်ပါပြ အဲ့မဟုတ်စရာမှာဆုံးခံပြီးအဲ့မဟုတ်ဘူးသူလည်းမဖုံးနေတယ်သူ တင်ပါပြတင်ပါ ပြီးရင်အဲ့ရတဲ့ဆုံးကအများကြီးကိုစောရတယ်စောတော့မှလက်မတွေ့တဲ့အယူကြီးအဲ့ဒါကြာပြီသူတို့ဖမ်းတော့သူတို့အိမ်တို့စောပေးစရာနေရာမရှိတော့ဥစ္စာဒီမခံဘူးလား တင်ပါပြတင်ပါ ဆရာတော်မရောက်ခင်တော့ဥစ္စာတပါးလေးဆိုမကုန်ဘူးလေနောက်ပြီးတော့တိတ်လည်းမဖုံးနိုင်ဘူးမတော်တော့ဘူး ရှင်ပြဘောအဲ့လိုကိုဒီပြီးတော့ဘောစွတ်နိုင်လားစောက်တော့ဘာဘာရောက်တဲ့ဘူးလားဒီတော့ဘုရားဆိုစွတ်တဲ့ဟာ ခဏလေးတရားမေးနေဘယ်လိုဟိုဘယ်လိုလာ ကျွန်တော်တို့တွေရောက်ကဘုန်းကြီးတွေတော့လည်းရှင်ဒီဘုန်းကြီးစနေစားပြောရင်ဒီလား အဲ့ဒါကိုကျမ်းမိုင်ကောင်းတယ်ဆိုပြီးထင်တာရှိသေးတယ်ကျမ်းမိုင်ကောင်းတယ်ဆိုပြီးဆိုင် လက် တယ် ရောက်ဆိုင်ဆိုရင်ဒီကသူကဟာဒီမှာရေးကြည့် မလာနဲ့လို့အပြစ်မှာဖုံးနေဖြစ်နေအောင်လို့ ဟင်မပါ ဆက်ရှင်းနေကြရှိတယ်လို့ဆက်ရှင်းနေလာလို့ တင်ပါပြတင် ဒီမှာပင်နာတယ်ဒီမှာဆက်ရှင်းနေဆက်ရှင်းနေဟုတ်တယ်ဒီမှာ အိမ်မှာလည်းပထမတာပထမကကြနေပရိဒိတာအကုန်ပြီးတော့ရေတပေါင်း300ကျော်ကျွရတယ်။ဘာအားရ please ဟိုကတားနေအလောက်ကရှိတယ်ဟိုအလောက်ကဖြုတ်တယ်မဟုတ်တာမမေဖျားတရားပို့လို့စီတယ်မပြင်မအောင်လို့ ဦးခင်ဗျာကျွန်တော်ဖြိုးပါခင်ဗျာ အလောကလို့ခိုင်းတယ် ဟုတ်ကဲ့ကျမပြဖြစ်တယ်ဟုတ်ရှင်းပြဖြစ်ဟိုလေကျွန်တော်ဟိုဖုံးကြောင်မှာရောက်ပြီခင်ဗျာဟိုဦးချစ်ဦးကိုပဲကျွန်တော်ဘယ်ရှင်းလာခဲ့ရမလဲခင်ဗျာ ဒီနိုင်ကျမဒီနိုင်တော့မှလာမယ်လို့ပြောလိုက်တယ် ၄နိုင်လောက်ပါခင်ဗျာဟုတ်တင်ပါတော့ဖြစ်တယ်ဟုတ်ဦးအဲ့ဆိုကျွန်တော်၄နိုင်ရအောင်လည်းပါခင်ဗျာဟုတ်ကျေးဇူးပါ ဒိဋ္ဌာတွေဘယ်လိုမလဲ ဒီဘေးဘေးနေတော့ဟာဒီဘုံတော့ဘေးအဆိုင်ပဲလား ဖိုက်တော့မဟုတ်ဘူး တိတော့ဟုတ် သူကရိုးရစီတစင်လေနာမည်တော့ကျွန်မမသိဘူးရိုးရစီတစင်ရိုးရဆိုင်လာခေါ်တယ်ဘာလို့မျိုးအဖိုးတို့နဲ့လည်းတည်ဖြစ်မှာပါသူရိုးရပုံလေးနဲ့သူအိမ်သူဆိုင်နေရတယ်ရိုးရမလေးတော့ချင်းနေတော့ အော်အဲ့ဒါတကယ်ကြီးလေအခုအဲ့မှာဆောက်ခံတယ်နေတော့ရရှိပြီ အော် ဟိုလေအဲ့ဒါ तू ကလေးနေ तू ဆိုင်ရပိတ်တယ်လေ ပိတ်တဲ့ချိန်လေးပဲတော့ website ရေးကို အော် website ပြေးဘူးလားအာကိုကျော်ဝင်း ပြည့်ဥလေစဉ်တမနေတယ်ဒီဘာဘာမဟုတ်ဘူးနေ20လောက်ရှိ ဆိုင်နာမည်မသိတာဖြစ်တပြည့်တော့ဦးကျော်ဝင် bossဆိုင် BOSS a boss လား Thai restaurant boss လို့ပြောတယ်ဘာ boss မဟုတ်ဘူး citizen तू ကြာပြီဥစဉ်ကိုလုံးဒီ तू ကဒီကိုလေတယ်လီဖုန်းကပ်ပြတော့ရောက်လုံးတာ ဟုတ်တယ်ဒီမှာ ဥစဉ်လည်းအရင်မလုံးတယ်အဲ့လိုမျိုး သူက marketing သမားဆိုတဲ့ခါကျတော့တပြည့်တော့လည်းအတိုင်းဖောက်နေရဖြစ်တပြည့်တော့လည်းအဲ့ဒီ website တွေ marketing တွေတပြည့်တော့လုပ်တာ
အတိုင်ဖောက်နေရောသွား website အပ်မယ်တဲ့အပ်မယ်ဆိုတော့လည်းအဲ့ဆိုလုပ်ပေးမယ်ပေါ့နော်ရတဲ့ budget နဲ့လုပ်ပေးမယ်လို့ပြောထားတယ်ဒီချက်ဒီစကားပြောမှာတော့ online shopping မှာလုပ်ချင်တာအဲ့ဒီနေ့ကျတော့ online shopping e-commerce ကောင်းတယ်ကောင်းတယ် အဲ့လုပ်ချင်တာဆိုရတယ်လုပ်ပေးမယ်လို့ သူတို့ယူသားတယ် ယူသားယူသား ငါကယူသားလို့လည်းဒီလောက်ချင်း ကြီးပွားတာဟုတ်တယ် ဦးစင်းတို့တကယ်ကြီးနေတယ်တကယ်ကြီးလို့ဘောရောက်တာတိတ်မကြောက်ဘူးသူကနောက်ကျတယ်ည ဒီမှာ တော်လည်းသူဆိုင်လို့သူမှတော့ကဝေခံမဲ့လူရှိဘူးလေဒါသမီးနဲ့ဟို ဟု တော့ တ် ဒီ တယ် လို အဲ့ လို တော့ တော့ သူ ဒီ က ဆိုင် အဲ့ ပြရ လို မှာ ဆိုင်ဦးစင်းကိုရောင်းတာလေဦးစင်းကပထမဝယ်မလုပ်သေးတယ် ဟုတ်လား မလုပ်နိုင်ဘူးလေလူပေါ်တော့ ဟော အကုန်လုံးသိပြီးပဲတိတ်6ရတယ်တောက်6ရတယ်လေအဲ့တော့ ဒီမှာတယ် ဒါပေမဲ့လက်ခဈေးကြီးတယ်လေတခါတလက်တော့လွယ်ကိုကလုံးချင်ပေမဲ့နောက်လိုက်ပေးမယ်လို့မရှိ အဲ့တော့ကျမပြောနေကိုပြောမှဖျားတရားလို့ရမ်းချီချူတယ်သူကလေးဆိုမလို့တော့ဘယ်ရောက်မှမလုပ်သေးဘူးဆိုတော့ဒီပြော ဒီမှာဖျားတရားတပည့်တော့အသက်လူရှင်တယ်ဒီလိုဖျားတရားဒီစေနာတော့မှအသက်ပဲ ဒီလိုဖုန်းနဲ့တပည့်တော့ပြောင်းပဲတပည့်တော့ရှောက်ပါအောင်ပဲငငယ်လေးကရလေအိုးထိန်းနေလို့လေလောက်ထားမှာအသက်ဒီကိုရနေဆယ်နေတော့တမလေးမိဘအထင်ကြီးတော့မိဘစကားနားမထောင်တော့ဆိုမှဒီခါစားတရားလို့ဆိုလို့ဘူးမှမိဘပြောနားမထောင်တော့တပည့်တော့သားသမီးရငငယ်နေကြရလေတကြံမလဲအောင်ကျောင်းမဖြစ်ပြီးရတဲ့ဒီပဲနေဆဲတော့ဥစားခီးထွက်ပြီးနေတန်ခါရောကြီးကိုဆမ်းမြေတယ်မှာစွန့်ကပ်ပြီးတော့သမီးရောသားကိုဒီလက်ရှင်ဖုန်းကြီးကိုပြီးတော့ထားတာကျောင်းထွက်တိုင်းကျောင်းကနေတကြံပြီးတဲ့ကတော့မှတက်ကူထိ ပြီးတော့ပိုစရာတပည့်တော့ဒီဟောပေါ့နော်ဒီငငယ်တော့ဖုန်းရမှကြီးရတယ်နိုင်ငံရတဲ့ခါကျချက်ရှင်းမှကြီးရတယ်နိုင်ငံရပြောတဲ့ခါကျအမေစီပြန်ရတယ်လူပြတော့ရှိမရအောင်နိုင်ငံရမှာလည်းလူတွေပဲတော့စမှာကဲဒီနေ့လူကဲချာတယ်တပည့်တော့ချက်ရှင်းလူကြီးရကြည့်နေတပည့်တော့ဘဲသွားလဲဘာလုပ်တယ်ဘဲချင်းပြန်လာလဲအကုန်ကြည့်တယ်အကုန်စစ်တယ်သူတို့အဲ့တော့တပည့်တော့ ဘုရားကချက်ချက်တာ organ တီးရတယ်ဟိုချက်ချက်ဒီ Korean နေစား By the way, my lord. organ တီးရ what do you think about the Christianity? စိုက်တမဆိုလိမ့်ဆက်လေးပေးတော့ပါလား Well, not too much important. ဖုန်းနံပါတ်က Yes. ခုနော်ဦးစင်းကလည်းပေးလိုက်သေးလားမသိဘူးပေးရတယ်နော် And when I baptized in the water, and after I prayed to Jesus for 2.5 years time, and I found some miracles. Man. ဦးစားလေးပါအဲ့ခုခဲ Like Jesus is ရှင်ကုသ like If we practicing for မစား any one direction, then we will have experience, you know. yes. ဒါမှစားဟိုလိမ့်ဆက်ပြီး ဘုရားကဖြစ်ခင်ခရီးလာမိကြည့်ပါ Before you became a Buddhist, you were Christian, right? There was nothing before I become Buddhist. Balame. အများကြီးပုံညတက်ပုံရနေ That's what I experienced before. I mean, I found some kind of miracles more than 3 or 4 times. အဲ့ဒါနဲ့ Yeah. လေးစရောဟိုလေတမီးလေးကြတယ် နော်ဒီဘယ်နဲ့ရှိပြီမရောက်နေတာအော်နေနေကြဟို3လဗီဇာရတော့ပေါ့ဒါ ဒီ နော် မှာတင်မှာပြည် ဟို တော် ဟို ပြည် ဘ ရ က်ဆိုလာချောင်းလာပြန် ဘယ်မှာလဲ အဲ့နောက်ကပြန် ဒါ လာ လား ပဲကျွန်တော် ဒါ6ကျန်တာ ဟုတ်ပြန် 太多了。 ဒီနှစ်ခုပဲဒီတစ်ခုပဲကျန်တာ6啊，连 တော့ 进这 ထပ် 个， တော့6လိုက်ရတယ် 啊，东南亚的， အောက်3လထပ်ရတယ် 别不中的，别不中 ဒီ 的， ပြည့် 你 ပြည့်နေ 你别你别是不是我？ ဒီမှာပဲပေါ်တာတားငယ်ရှိတယ် 俺也不那个， ပတ်ထားလို့မရဘူး20 当然3လနဲ့ဘာမှမဖြစ် 都 ဘူး 把不可了了。 တူတူလားသူတနလေးပါလေးတက်ပေါ်မြန်မာပြည်မှာ ဂျပန်ကမပြောနေဘူး ဂျပန်လည်းတိတ်မရသေးဘူး 考拉给了不你们那个，我考拉给了就你们来了我考拉给了，你们米饭的炒饭那个你们没有，你们一对对， ဘာမှမဖြစ်ရတယ်သူအချင်းကြီးပေါ့ 呢， ကလေးအဲ့အိမ်လေးကြီး 当然你们那个嘛，第二个嘛你自己，真的非你别别了，你们那个嘛第二个嘛你自己，留守第二个嘛他就你们那个嘛，啊，都能基本考自己了，我问你就了。这边多少钱多没多少，在这那个在那 သူ 个 က 澳 ပြော 大利 တယ် 亚路， တားမိနာထောက်ပြန်တပြီးတော့မြန်မာပြည်မှာပဲနေချင်တယ် 然后那个米别西别，我比在地路在那什么地方？ ဟိုတရားဟိုအထီးကြီးလို့ဆရာပြောတယ်လို့ဂျပန်ဖြစ်လိုက်ပြီဆိုနျူကလ িয়ার နဲ့ထိမှာဟိုစားမြန်မာပြည်မှာဒီဂျိုပေါင်းတဲ့ပြည်နေဆိုအသက်ရှင်နေကြတဲ့အကြောင်းပဲ ခဏပြောလို့လေမမြဲတဲ့ လေးတရား မလေးလေးငင်းနေတယ်ဗလားဘာပြမတမသိ အဲ့ဒါတရားလေးနဲ့နေချင်တာလေကိုဆရာလေးရှိသွားအဲ့လိုလေးပေါ့ 哦，
ဂျပန်မှာရှိတဲ့လူတွေရဲ့ lifestyle အမှန်တကယ် change နေတယ်ဒီလားမြန်မာနိုင်ငံမှာရှိတဲ့လူတွေ lifestyle ပုံစံမျိုး change နေတယ် change နေတယ်ပေါ့နော်ဘယ်လို change ရမလဲဆိုတော့မသိဘူးဒါပေမဲ့ဟိုပေါ့နော်အဲ့ဟိုမြန်မာနိုင်ငံမှာနေတယ်လို့မျိုးပဲနေတဲ့တယ်ဥပမာ Muslim တွေဆိုလို့ရှိရင်သူတို့ဘာလို့လုံးဆိုတဲ့ခါကျတော့ Muslim တွေပေါ့နော်ဒီရောက်လာပြီဆိုလို့ရှိရင်လေ Islam လူမျိုးတွေဒီရောက်လာပြီဆိုလို့ရှိရင်သူတို့ကဟိုပေါ့နော်နွေးထွေးထွေးကြည်ကြည်နာနာတယောက်ကိုတယောက်တိုင်းတိုင်းဝိုင်းဝိုင်းနဲ့ ဟုတ်တယ် နေကြ ကို တယ် ကြီး ဒါ Islam လူမျိုး ဆ တွေ ယ်ပတ်စံတော့ သူချစ်ကြတယ်တယောက်ကိုတယောက်ချစ်တယ်ဖေးမာတယ်ကူညီတယ်စောင့်ရှောက် ဟိုမှာ တယ် ဒီမှာလေးတော့လည်းဆိုတော့ဒီပြီးတော့ဖုန်းကြောင့်မလို့ဆိုဖို့မ ပြီးတဲ့ခါကျတော့ပေါ့နော်မမဒီမှာ live ပြန်ထားတယ် live ပြန်ထားတယ်အဲ့တော့ဘာဖြစ်တော့ဆိုတဲ့ခါကျတော့ဟိုနော်ဒီဟောပေါ့နော်ဟိုဘာခေါ်လဲဆိုတော့သူတို့ချစ်ကြတယ်ကူညီတယ်ပေါ့နော်အဲ့တော့ဟိုသူတို့ရဲ့အတိုင်းဝိုင်းတွေကမပြတ်ဘူးသူတို့ရဲ့အစင်အလာလေးတိုင်းသူတို့ရွေ့လျောလာတယ်ဂျပန်လာတယ်ဒီမြန်မာလူမျိုးဂျပန်ရောက်လာလို့ရှိရင်မနက်ပိုင်းညပိုင်းနေတခါချက်လက်ပတ်တွေရမ်းပြီးတော့ဒီပေမန်းဆင်းရဲပြီးတော့ဒီဖုန်းကြီးเจ้าနဲ့မသွားနိုင်တရားနဲ့အာမထုံနိုင်ဖျားနဲ့မရှိခုနိုင်စာနဲ့မဖတ်နိုင်အဲ့ဒါမျိုးတွေဖြစ်တာများတယ် ဟုတ်တယ် အရင်စိတ်ကြီးရတယ်အဲ့ တယ် ဒါပေါ့နော် တို့မှရောက်လာပြီးတိုင်းပေါ်မှာဖတ်စိတ်ကုန်ကောင်း ဖွဲ့ကြည့်မှုတွေပြည့်နေကြတာပေါ့နော် ဒီမှာလည်းအလုပ်ကိုနိုင်ခဲ့စနေခိုင်းလာမသိဘူး ခိုင်းနေအရင်ခိုင်းနေအရင်ခိုင်းနေစိတ်ညစ်တယ်ကျွန်တော်အရင်တော့ဆိုရှင်ဘိုင်တွေပဲရိုက်သွားဆိုပြီးမှန်းနေအရင်ပြင်မှန်းနေဒီမှာအခုနေထမ်းနေရတာအကြီးတနင်္ဂနွေတော့အခုကိုပခုံးမရအောင်လားအောင်ရတယ်ပြီးတော့လူတွေကလည်းအဲ့လိုပဲဒီ technician တွေလည်းဒီလိုပဲသိတယ်ညီမလေးဥပမာ WordPress နဲ့ရေးရပေါ့နော် WordPress နဲ့ရေးတဲ့ website ကို38တောင်းယူရဟဲ့ ဟုတ်လား 38တောင်းယူတာအဲ့ဒါနာမည်တော့မပြောဘူးပေါ့နော်38တောင်းယူတယ်38တောင်းယူပြီးတော့ HTTP မှာ S တောင်မထည့်ထားဘူး HTTPS တည်ရမလား secure server လေ SQL server မလုပ်ထားဘူးအဲ့မလုပ်ထားမဲ့နဲ့အဲ့ blank ကြီးကိုသူ38တောင်ယူပြီးတော့တစ်လောက်2000ဒီဟိုပေးရသေးတယ် maintenance fees ပေးရသေးတယ် ဟုတ်ပြရလား တစ်လောက်24တောင်ပေးရတယ်အဲ့လိုမျိုး website တွေကိုသူကဘာလို့လဲဆိုတော့သူတို့ထမ်းမဲ့အခု customer ကိုထမ်းခိုင်းတာလေသူတို့ထမ်းမဲ့အခုရှိတယ်အဲ့အခု customer ကိုထမ်းခိုင်းတာအမှန်တကယ် website ကအမှန်တကယ်ရေးမယ်ဆိုရှင်3နိုင်လောက် WordPress နဲ့ဆို3နိုင်လောက်ထိုင်ရေးပြီးရတယ် ဟုတ်တယ် နော် plugin တွေကောက်ချိတ်ပြီး blah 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 ဆိုရေးလိုက်3နိုင်ဆိုပြီးသွားတယ်အဲ့ဟိုရေးရဆို38တောင်မှတောင်း yes ဆက်တယ်တောင်းချက်တယ် အဂျပန်နေလား ဂျပန် company တွေ ဟုတ်လား အကိုဆိုလို့ရှိရင် bleeding လေဒီ business ကလေး bleeding လေးတည်တယ်မလား marketing လေးအရာပေးတဲ့အစားအဲ့ဒါဂျပန် company ကိုလုပ်ခိုင်းတဲ့အစားဂျပန် company 2500ပေးတယ်မပေးနိုင်ဘူးငါလည်း graphic designer လို့ပြောလိုက်တယ် စီစီတယ်ဟုတ်တယ် ဈေးရမ်းကြည့်တယ်သူကကွန်ပျူတာတစ်ချက်ကြည့်ရတယ်တက်ဟို7မိနစ်ကို1000ပြလား ဟုတ်လား 7မိနစ်ကို1000ရန်1000ပြလားဂျပန် graphic design company ကတိုက်တဲ့ design ကိုရေးခိုင်းရတယ်ရေးပေးမယ်ဒါပေမဲ့7မိနစ်ကိုရန်1000 အော်စီစီတယ် အဲ့လိုပို့စောတာအဲ့တော့ညီမလေးတို့ဒီမှာလေးပုံမှန်လေးပြောရှင်ညီမလေးတို့ဂျပန်စာစကားလေးရတယ်နော်ဂျပန်စာစကားလေးရတယ် technician နဲ့ဖြစ်တဲ့ခါကျတော့ဒီမှာနေနေအောင်ဂျပန်စာစကားရလို့ရှိရင်ဂျပန်နိုင်ငံမှာဘေးထီတီရွှေ သူတို့ကဘာလဲတည်လားသူတို့ပြဿနာဖြစ်နေလဲဆိုတော့သူကအင်္ဂလိပ်စကားကိုဘာလို့နေမတုံးတော့လေသူတို့ website တွေဖတ်မှမဖတ်နိုင်တာဖတ်နိုင်တဲ့ဂျပန်တွေကတော့ပတ်စံနေရတယ်ကို အဲ့ဒါမျိုးရှိသေးတယ်အဲ့လိုမျိုးရှိသေးတယ်ဥမာဘောနော်သူတို့အင်္ဂလိပ်လိုရေးထားတဲ့ဥစ္စာကြီးအင်္ဂလိပ်လိုလုပ်ထားတဲ့ research တွေသူမဖတ်နိုင်ဘူးဂျပန် drone မှာမဖတ်နိုင်တဲ့ခါကျတော့ဂျပန်လိုပဲဖတ်တယ်ဖတ်ပြီးတော့မှဘာဖြစ်လို့ဆိုတော့သူတို့ရတဲ့ဥစ္စာနဲ့သူတို့အဲ့တော့ပတ်စံဖြစ်အောင်လို့ရိုက်ထုတ်နေတာ ပြီးတော့ပဲဒီမှာ live က မပြီးသေးဘူးကန်ထား ဆရာတော့ကောင်းနေတာဒီမှာ ဟုတ်ဘူးဒါဥကောင်းတယ် မဟုတ်ဘူးဆရာ ကျတော့ကောင်းတယ် ဟိုလေဒီကမကြီးကဂျပန် level ဘယ်လောက်အောင်လဲ အခုထိထိနဲ့ပဲအောင်ထားတာ level 2 လည်းတူရအောင်ထားတာ ဟောဒီအခုလိုဂျပန်လိုပဲလုံးတယ်မလားရေးတယ် ဘာလို့ပဲပြောတာဟုတ် level 2မနေဘူး business level လေ ဘာမြောက်တယ် ဝါဖြည့်တော့ကြာတော့ဝါဖြည့်ဖို့တော့ ဟုတ်တာ ရှိလို့တော့ချာချာအကိုခုမှ သူလည်းကြောက်နေထားတယ် ဟုတ်လား အဲ့ဒီသူကိုကြောက်ပြန်ထားတယ်တိုးကို college ရာဘိုက်ရှိနေတာရာဘိုက် ကြီးတယ်ဘယ်လိုရှိမလဲဒီမှာ ပြောပြအောင်ဂျပန်စာတတ်မှလေ အငယ်ကောင်း နော် ရှစ်တန်းခဲ့တဲ့တင်ကကျွန်တော်အာယူရောရှစ်တန်းခဲ့တဲ့တင်ခီဆုံရမတက်ဘူးခီဆုံရမတက်ဖြစ်နေအမှ ဘာသာမပါဘူး ကိုရန်စနေမှာစတယ် အင်္ဂလိပ်လိုဘယ်လောက်ရ ကိုရန်စနေနဲ့တူတယ် အင်္ဂလိပ်လိုက certificate မရဘူးတက်ဘူးတယ် speaking လိုက်တက်ဘူးတယ် ဒါနားလေတယ်မလားပြောရင်နားလေ နားလေတယ် ပြောရင်နားလေဟိုတစ်ခါလေးပြန်ပြောလို့ရတယ်တစ်ခါပြန်ပြောလို့မရအောင်ဒါမျိုးဖြစ်နေတာ right မဆိုးဘူးညီမလေး ကုသိုလ်လုံးနဲ့ဟာကြောင့်ပြောပြတာပါကုသိုလ်လုံးနဲ့လေကိုတိုက်လက်ဖဲနေနော် ဟုတ် ကုသိုလ်ဆို အထူးသဖြင့်တော့ဆရာဖြစ်ကြတယ်ဒီတော့ဇာတ်ချက်ပြောလိုက်မှတကယ်ကိုယ်တူလုပ်နေတယ်သူတို့လို office worker တွေအရင်ကိုယ်တူလုပ်နေတာ ဘာလို့ လုံးလားမလုပ်တာတော့မသိဘူးဘာလို့လဲဆိုတော့သူက ASS တွေအချိန်ရလေအချိန်ဖြစ်မပင်ပန်းဘူးလေတပည့်တော်ပြောချင်တာလေမပင်ပန်းဘူးကွန်ပျူတာလေးကင်ပြီးတော့ air con နဲ့မှနေပြီးကွန်ပျူတာလေးကင်ပြီးဖိုက်တို့ရဲရတယ်မဟုတ်တဲ့ခါကျမပင်ပန်းမနဲ့ ASS ပတ်စံရပြီးတော့ တရားနဲ့ပတ်သက်ရင် ဘာသာဒီမှာတရားအထုတ်ဖို့လည်းအချိန်ရတယ်ဘုန်းကြီးကြောင့်လာဖို့လည်းအချိန်ရတယ်ဘယ်သူလာလဲမလာဘူးမသိဘူး ဟိုသူတို့လည်းဟို
နေတင်ကုန်နေမရတာ ဟိုကလည်း ဟုတ်တယ်စနေနေပေါ့ မပေးလို့ရှင်ထိုင်ရမထား ဟုတ်တယ် ဟိုကကာဇာတရားနဲ့ပတ်သက်ရင်ဒီအဲ့ဒီ US ကို ဒီ ဒီ ဟို ဂျ ကြီး ပန် သူတို့လည်းမနာဘူး US မှာနေဥစ္စာ သူတို့လည်းတနေ့နေ့တပတ်မှဒီနေ့မနာနိုင်လေဒီအတော့မပေးလို့ရှိရင် ဟုတ်တယ် ဒီကသုံးလို့မရတော့ ကိုအိမ်မှာလှုပ်တယ်အိမ်မှာလှုပ်ခိုင်းကွာ online နဲ့လှုပ်တယ် ဟုတ် 6နိုင်အောင်လှုပ် အဲ့နာထိုင်ရအောင် ဟုတ်တယ် ဆက်လိုက်ထမင်းစားမယ် ရပိုက်ရော ဟုတ် တကယ်တော့ဖြစ်တယ်ဒီတကယ် ဒီ တော့ 9နိုင်ပေါ့နော်9နိုင် တကယ်တော့ယူရိုမှာလုပ်ခဲ့တာလေယူရိုမှာလုပ်တာဥပမာဒီဇိုင်းတွေအခုဒီဇိုင်းထုတ်တာဟုတ်